tante all'estero. ဒီနေ့သာသနာတက္ကသိုလ်2568ခုခေါ်စာတက္ကသိုလ်1386ခုဂုလာပြေကျော်10ရက်နေ့အောက်ကြာနေ့မင်္ဂလာရှိတဲ့နံနက်ခင်းချိန်ဒွဆေးနိုင်ငံကွမ်တမ်ဓမ္မဖောင်ဒေးရှင်းအဖွဲ့ကကြီးမှုပြီးတော့သင်ချင်ပါအပ်တဲ့ဓမ္မဒါနအလှူပွဲမှာကာရကများလျှောက်ထားကြတဲ့အတိုင်းပဲပြင်းနေနဲ့ဟောတော်ရမှာသင်ချင်အားထုတ်ရတဲ့ဓမ္မထဝိပဿနာဆိုင်ရာရှင်းစင်တွေကိုအချင်းချုပ်အနေဖြင့်နားလည်နိုင်တော့ရှင်းလင်းဟောပြပေးမှာဖြစ်ပါတယ်ဒီတရားတော်ကိုမဟောကြမနာကြမိမှာတရားတော်ပိုင်ရှင်ဖြစ်တဲ့မြတ်စွာဘုရားကိုနမောတတ၃ချိန်ဖြင့်ဥစွာပနာမအတော်လိုက်ကြရအောင်နမောတတဘဂဝတောအရဟတောဓမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တအဲ့တော့တရားမဟောခင်မှာဟုတ်တရားမှာသင်ကြားပြသရတဲ့ကျင့်စဉ်နဲ့ပတ်သက်လို့သုတကာဂမတွေကမေးကြတာရှိတယ်။ဟုတ်တရားကျင့်စဉ်ဆိုတော့မောဂုလာမဟာစီလာဖရာတဲ့တချို့အလိုမေးကြတာရှိနော်။အဲတော့ကိုယ်စဉ်တို့ဟုတ်တရားမှာသာသနာဖရာကြီးသင်ကြားပြသဟုတ်ကြပြီတဲ့ကျမ်းစာနိဗ္ဗာန်ဂามินီကျမ်းစာဆိုတာဟောတရားမှာယောဂီသင်ကြားအထုတ်ရတဲ့ရှင်းစဉ်ဖြစ်ပါတယ်အဲ့တော့ဒီနိဗ္ဗာန်ဂามินီပရိပဒာကျမ်းမှာဖောစရဘုရားကိုယ်တိုင်ဝန်ခံထားတာကတော့နိဗ္ဗာန်ဂามินီပရိပဒာကျမ်းဆိုတာကတော့မိသူရိမဲ့ကျမ်းကိုအခြေခံထားတဲ့ရှင်းစဉ်ဖြစ်တယ်ဆိုတော့ဘောဇရဘုရားဝန်ခံထားပြီးဖြစ်ပါတယ်။အဲတော့အခုတရားနာကြတဲ့တရားဘက်ကိုစဉ်းစဉ်းပါကြတဲ့ပရမများများစုကအခုမိသူရိမဲ့သင်္นานနေလဲတတ်ထားကြတာရှိတယ်။ဗေဒမာသင်္นานနေလဲပဲသင်ကြတာရှိတယ်ပဋ္ဌာန်းတဲ့နန်းလေးညောသင်ယူကြတာလည်းရှိတယ်အဲ့တော့ဒီဝိသုဒိမေချမ်းဆိုတာဘလို့ချမ်းမျိုးလဲပေါ့ဝိသုဒိမေချမ်းဆိုတာလဲအချို့ထေရဝါဒမှာအထူးသဖြင့်အချို့ထိုင်းနိုင်ငံမှာဇာဘူးရာကဝိသုဒိမေချမ်းဆိုတာကဖျားဟောအစ်စ်မဟုတ်ဘူးတဲ့ဒီမှာဘုရားခေါ်တာရေးထားတဲ့ကျမ်းဖြစ်တဲ့အတွက်ဘုရားမဟောမဟုတ်ဘူးလို့လည်းဒီလိုယူဆပြီးတော့ပြောဆိုကြတာလည်းရှိတယ်ပေါ့နော်အဲ့တော့ဝိသုရိမေကျမ်းစတင်ဖြစ်ပေါ်လာပုံအကြောင်းကိုဒါကတော့မှများထိုက်လျော်ပြီးပြီးသားဖြစ်မှာပေါ့အဲ့တော့ဝိသုရိမေကျမ်းဆိုတာအတိကသုံးပုံဒီကေ9ရက်ဟုတ်ဒီကတော့ဘုံဤကေ9ရက်မှာလာတဲ့မြတ်စွာဘုရားရဲ့အဆုံးအမတွေကိုနှစ်ထုတ်ယူပြီးတော့ဒါရေးသားထားတဲ့ကျမ်းဖြစ်ပါရှင်မဘုရောဂောတမထေဒီကျွန်းကိုသွားတဲ့အခါမှာထိုချင်းကထင်ရှားတဲ့ရဟန္တာမထေမြတ်တွေကသူရဲ့ရေချင်းကိုသိချင်တဲ့အတွက်ကြောင့်
ဒီကလေးရဲ့လဲမှာတည်ပြီးတော့ဒီကလေးရဲ့ဒီမှာဟောထားသမျှတော့အနတ္ထိပေကိုထုတ်လုပ်ပြီးတော့ရေးသားရမယ်စာတစောင်ရေးသားတင်သွင်းရမယ်ဆိုပြီးတော့သူရဲ့အရေးချင်းဘယ်လောက်ရှိလဲသိချင်လို့အထေမြတ်တွေကဒီကိုခင်မှထင်ရှားတဲ့ပဋိကသုံးပုံကိုကျွမ်းကျင်ရတဲ့ညာနာမထေမြတ်တွေကအလိုရေးသားခိုင်းတဲ့အတွက်ကြောင့်ပဋိကသုံးပုံမှာလာတဲ့သီလသမာဓိပညာဆံရခြင်းစဉ်တွေကိုထုတ်လုပ်ပြီးတော့ဒါရေးသားထားတဲ့ကျမ်းဖြစ်ပါသူတို့ခေတ်သူတို့ခါမှာပရိယတိပฏิပတ်တိကျော်ဝါကြတဲ့ပရိယတိပฏิပတ်တိပြည့်စုံကြတဲ့ပိဋကသုံးပုံကျွမ်းကျင်တော်မူကြတဲ့ယန္တာမထေရမြတ်တွေကိုနော်လက်ခံဖို့အတွက်ရေးသားရတဲ့ကျမ်းဖြစ်တဲ့အတွက်သူတို့ခေတ်သူတို့ခါကပညာရှင်တွေအလွယ်တကူနားလည်နိုင်တဲ့ကျမ်းတစ်စောင်ဖြစ်တယ်ဒီခေတ်ဒီခါမှာမြတ်ရိမကျမ်းမှာလာတဲ့အာနာပါနခြင်းစဉ်တစ်ခုကိုတော့ဥပဒါကိုလေ့လာမယ်ဆိုရင်အခက်အခဲရှိနိုင်တာကိုဘောဇရဘုရားကသဘောပေါက်အဲဒါကြောင့်မို့ဒီဝိသုဒ္ဓိမကျမ်းမှာလာတဲ့ခြင်းစဉ်တွေကိုနောက်ခေတ်လူတွေနားလည်လွယ်ပါစေဆိုပြီးတော့ဆံရဆံရခြင်းစဉ်တွေကိုဆံရဆံရပါဠိထက္ခဏာတွေကနေထွန်းလို့ပြီးတော့အဲ့တော့ဘုရားလေ့လာထားတဲ့ဇာမထံတွေကမစ်စနစ်တွေနဲ့ပေါင်းဆက်ပြီးတော့ဒီဝိသုဒ္ဓိမခြင်းစဉ်တွေကိုပြန်လည်ပြီးတော့ဖော်ထုတ်ထားခြင်းဖြစ်ပါတယ်။အဲ့လိုဖော်ထုတ်ထားတဲ့အတွက်ကြောင့်လည်းနိဗ္ဗာန်ဂามินီဉာဏ်ဟာကျွန်တော်လက်ရှိသာသနာတော်မှာအာဟုအာထပြုထိုက်တဲ့ဝိသုဒ္ဓိမရဲ့အထိပ္ပယ်ဝိသုဒ္ဓိမရဲ့အထိပ္ပယ်ကိုရှင်းလင်းထားတဲ့ဒီဉာဏ်တစ်စုံအဖြစ်ဒါသာသနာမှာပေါ်ထွန်းပြီးတော့လာခဲ့တယ်ပေါ့အဲ့တော့ဦးဇင်းတို့ဒီကျင့်စဉ်တွေကိုခုလိုမျိုးတနာကြီးနှစ်နာရီအချိန်တွင်းမှာထုတ်ဖော်ပြီးတော့ရှင်းလင်းပြောပြဖို့ဆိုတာညမှာခက်ခဲတယ်ပေါ့သို့တော်လည်းပဲဟောတရားမှာအားထုတ်ရတဲ့ဒီကျင့်စဉ်တွေကိုမသိရှိကြသေးတဲ့ပုဂ္ဂိုလ်တွေဒီလိုတွေမဲ့ခြင်းစဉ်မှာလာတဲ့သီလသမားတွေပညာဆံရခြင်းစဉ်တွေကိုလေလာဒီသာဖြစ်တဲ့ပုဂ္ဂိုလ်တွေရောမလေလာရသေးတဲ့တသမားတွေအနေနဲ့ရောကျွန်တော်ဖောက်တရမှာအထောက်ရတဲ့ဒီခြင်းစဉ်တွေကိုအချိန်အနေနဲ့နားလည်အောင်တော့ပြစင်တို့နားလည်နိုင်သလောက်ဒီတနားရီတွင်မှာဒါဘုန်းကြီးကရှင်းပြပေးမှဖြစ်တယ်ပေါ့အဲ့လိုရှင်းပြတဲ့အခါမှာဟောတရမှာတော့ယောဂီတွေအသိရောက်လာတိုင်းမှာကျွန်တော်ကဒီစီရိကာကျက်လေးနဲ့ရှင်းပြလိုက်တဲ့အခါမှာတဏှာအချိန်ရတဲ့ယောဂီတွေနဲ့တဏှာအတွင်းမှာသဘောပေါက်သွားကြ။ဇေယတရားစခန်းတို့လိုခொနည်းတရားစခန်းတို့လိုတရားစခန်းမျိုးမှာဆိုရင်လည်းခြေရရင်ရတယ်လို့ဒီကျင့်စဉ်တွေသီလသမားပညာဆိုင်ရာသမထဝိပဿနာภาวนาจิตสังสารจิตนี้ကိုปูပြီးတော့น้าเนี่ยตะโพปอกตัวแล้วดีสิริกาจักကိုเล่ละไล่ชิ้นဖြင့်อ๋อสรพระดีเป็นจาปยตาไปได้ดีวิทุติเมจิตสินนี้ကိုเล่ละได้คามาปูပြီးတော့ลวยกูราကိုพระท่านတို့ด้วยชื่ออ่ะแล้วดูจิตสินนี้ကိုดูสนิทจะตั้วมาเลยสู่เราก็เลยปูပြီးတော့ตะโพปอกตัวจ้ะอะไรเจ้าไม่รู้ควอนตัมဓမ္မဖောင်ဒေးရှင်းဘက်ကတရားဥပမာများရဲ့ကျောင်းသားတောင်းပန်ချက်အရအရင်ဒီကျင့်စဉ်လေးကိုအချိန်အနည်းနဲ့ရှင်းလင်းပြီးတော့ပြောပြပေးမှဖြစ်ပါတယ်။ဒါလို့သာသနာမှာဘာဝေတ္တပဘွားများရမယ်ကျင့်စဉ်ဆိုတာမဂ်ဂင်10ပါးကျင့်စဉ်ဖြစ်တယ်။ဒါသမารိပညာဆိုတဲ့ဒီမဂ်ဂင်10ပါးကျင့်စဉ်ကိုပွားများအားထုတ်ကြရတဲ့အဓိကဒီချက်ကတော့မဖို့နိဗ္ဗာန်ရဖို့နိဗ္ဗာန်ဆိုတော့ဘာလဲလို့မေးမယ်ဆိုရင်ဒုက္ခချုပ်ငြိမ်းတဲ့နေရာဒုက္ခမရှိရနေရာဘုနာတိဒုက္ခငြိမ်းတဲ့နေရာဟာနိဗ္ဗာန်ပဲ
ဥစဉ်တို့ပါဝင်အားလုံးသောဓမ္မပေါင်းတော်ကောင်းတွေသတ္တဝါတွေတန်ត្រာမှာကျင်လည်နေကြရဖြစ်တဲ့အတွက်တန်ត្រာရဲ့ဒုက္ခတွေဖြစ်တဲ့ဟူပေး၊နာပေး၊ဒီပေးတွေဘလို့မှမလွတ်ကင်းကြ။ဒါဆိုဘုရားရှင်လည်းပဲတန်ត្រာမှာဥနာတိဒုက္ခတွေခံစားခဲ့ရတယ်။အဲ့တော့တန်ត្រာရဲ့ကျင်လည်နေဆိုရင်ဥနာတိဒုက္ခကလည်းမလွတ်နိုင်တဲ့အတွက်ဥနာတိဒုက္ခလွတ်ချောင်းဖြစ်တဲ့မဂ္ဂင်၈ပါးတရားကိုမြတ်စွာဘုရားဟောပြခဲ့တယ်။အဲ့တော့မဂ္ဂင်၈ပါးခြင်းစဉ်တိုင်းနိုင်နာအားထုတ်ကြတဲ့သင်္ကြန်ပွားများကြတဲ့ဘုရားရှင်ရဲ့တပည့်တော်ဝကားတွေအားလည်းပဲတန်ត្រာဆိုတဲ့ဒုက္ခကနေလွတ်မြောက်ကြတယ်။ဘုနာတိဒုက္ခတွေကနေကင်းငင်ကြ။အဲ့တော့မဂ္ဂင်၈ပါးကိုတူရပေါင်းလိုက်တဲ့အခါမှာသီလခြင်းစဉ်၊သမာဓိခြင်းစဉ်ပညာကျင့်စဉ်ဒါအားလုံးသိရှိပြီးဖြစ်ပါအဲ့တော့ဒီစီရီကားချက်ကိုကြည့်လိုက်တဲ့အခါမှာဒီဘက်ဖေဘက်ကဝိသုဒ္ဓိ5မျိုးကိုပြသီလဝိသုဒ္ဓိသီလသမာဓိပညာဆိုတော့ဝိသုဒ္ဓိနည်းနဲ့ပြောတော့သီလဝိသုဒ္ဓိအဓိပ္ပာယ်ကသီလကြီး၄ပါးစင်ကြယ်ခြင်းတဲ့သီလဝိသုဒ္ဓိဖြစ်ဖို့အတွက်ဆိုရင်ဒီပုဂ္ဂိုလ်ဒီအနေနဲ့အိမ်မှာနေတဲ့အခါအနည်းဆုံး၅ပါးသီလကိုစောင့်တည်ရ။စေတမာလာပြီးအားထုတ်ကြတဲ့ယောဂီတွေဆိုရင်တော့၁၀ပါးသီလ၊၉ပါးသီလစောင့်တည်လို့ရ။၁၀ပါးသီလကိုလည်းစောင့်တည်လို့ကစောင့်တည်လို့ရတယ်။၁၀ပါးသီလနဲ့၁၀ပါးသီလဘာကွာလဲလို့မေးရင်၁၀ပါးသီလမှာကတော့ဇာတရူပရဇတသိက္ခာပုဒ်တစ်ခုပါတယ်ပေါ့။ရွှေတွေငွေတွေပိုက်ဆံတွေဓာတ်တွေကိုကန့်ခန့်တာဆင်မြန်းတာမလုပ်ရဘူး။ဒီစဉ်တို့ကျောင်းသားတွေအတွက်တရားစခန်းကျင်းပပေးတဲ့အခါမှာကျောင်းသားကျောင်းသူလေးတွေဆေဘာဒီလာစောင့်ကြည့်ကြ။တရားစခန်းကာလမှာသူတို့တယ်လီဖုန်းတွေမသုံးရဘူး။ပိုက်ဆံတွေလည်းမကန်ရဘူးနော်။လူဆေဘာဒီလာစောင့်တည်မယ်ဆိုလဲစောင့်တည်လို့ရ။တချို့တရားစခန်းကာလမှာနိုင်ငံသားတွေလည်းပဲစေဘာသီလစောင့်တည်ကြတာလေရှိစေဘာသီလနဲ့စေဘာသီလနဲ့စေဘာသီလမှာဆိုရင်ရွှေတွေငွေတွေပိုက်ဆံတွေဒီလမှာစောင့်တည်ခင်မှာဒုဥထမှာအာဏာထားလို့ရတယ်ပေါ့ဒါလူပုဂ္ဂိုလ်တွေလည်းပဲစေဘာသီလစောင့်တည်လို့ရပါတယ်ထေရဝါဒသီလရှင်တွေဆိုရင်ဖောက်တော်ရမှာတော့စေဘာသီလစောင့်တည်စီတယ်ရည်ရချက်ကတော့ဘာသာတော်ဖျားရဲ့ရည်ရချက်ကတော့ဒီလရှင်တွေသည်ဖန်ရဆိုးတဲ့ဝတ်ကိုဝေယုံဆင်မြန်းကြတာဖြစ်တဲ့အတွက်ဇေဘာသီလစောက်တည်တာပို့ပြီးတော့ကောင်းတယ်လို့ယူဆတဲ့အတွက်ဖောက်တွေရမှာနေထိုင်ကြတဲ့တရားပဝနာအားထုတ်ကြတဲ့ဒီလရှင်ဆရာလေးတွေလည်းပဲဒါဇေဘာသီလစောက်တည်ရဒီလကြီး၄မျိုးဆိုတော့နံပါတ်၁ပါတိမောက္ခသံရသီလအဓိပ္ပာယ်ကသိခဘုသီလကိုစောင့်စည်းခြင်းရံတော်တွေအတွက်129တွယ်သောသိခဘုနာမည်တွေအတွက်109ပါးသောနာမည်သိခိယသိခဘုအဲဒါကြောင့်မလို့ဒီပါတိမောက္ခတံရသီလအတွက်သီလပိုင်းဆိုင်ရာဒုံဘဝဝစ်ကြတဲ့ရံတော်တွေပဲဖြစ်စီသာသနာ့ဌာနကစည်းကမ်းချက်တွေထုတ်ပြန်လာတာရှိအဲဒါတွေကဘာလဲဆိုရင်စင်တာမဏိဝိမက်ဒုံလဘရီစင်တာမဏိဆိုင်ရာသင်္ဆေဘာတန်ဆေဘာဒေဂိယ85ပါသုတတခန္ဓကဝဒါမဏိရဲ့သိခဘုတ်တွေကိုကြိုတင်လေ့လာစီပြီးမှစင်တာမဏိဝိပယမယ်ဒါမျိုးစီကံချက်တွေရှိရဟန်းတော်တွေလည်းပဲရဟန်းတော်တွေစောင့်တည်ရမယ်သိခဘုတ်သီလတွေကြိုတင်လေ့လာစီပြီးမှဒါဒုံလဘယဟန်ပေးဝေးရမယ်ဆိုတဲ့စီကံချက်တွေရှိအဲ့ဒါကြောင့်မို့ဦးဇနုဒီတန်လင်းဖောက်ရိတ်တာမှာဒုံဘဝစ်ချမယ်ယဟန်တွေကိုရင်တွေကိုကြိုတင်းပြီးတော့ဒီလိုဒီလာပိုင်းဆိုင်ရာသိခာဘုတ်တွေကိုဝိနည်းရှင်းဝတ်တွေကိုကြိုတင်းပြီးတော့သင်စေတယ်ဒီလရှင်ဆရာလေးတွေလည်းပဲဒီလရှင်တွေကျင့်သုံးရမယ်သိခာဘုတ်ဒီလလေးလည်းပဲစာအုပ်ကလေးတွေဖြန့်ဝေပြီးတော့လေ့လာစေတယ်အဲ့လိုလေ့လာစေပြီးမှဆိုင်ရာယဟန်တံလေးဒီလရှင်တွေကိုဝစ်စီတယ်ပေါ့
ဒါဘာအတွက်လဲဆိုရင်ပါတိမောက္ခသံရတိလအတွက်နံပါတ်2ကအိန္ဒိယသံရတိလအိန္ဒိယသံရတိလဆိုတာကမ္မထာအာယုန်၌ဘာဝနာစိတ်ကိုသွတ်သင်တာကိလေသာမွေအောင်အိန္ဒိယ6ပါးကိုစောင့်ကြည့်မှုတိလအိန္ဒိယသံရတိလဆိုတော့ချင်းချုပ်ပြောမယ်ဆိုရင်အိန္ဒိယဆိုတာအိန္ဒိယသံရဆိုတာစောင့်ကြည့်တာအဲ့တော့အိန္ဒြေဘဏပါးကိုစောင့်ကြည့်ရတော့လေအိန္ဒြေ6ပါးမျက်စိနားနှာခေါင်းလျှောက်ကိုနှလုံးအိန္ဒြေ6ပါးစောင့်ကြည့်ခြင်းတိလအိန္ဒြေ6ပါးကိုဘယ်လိုစောင့်ကြည့်ရမလဲလို့ဆိုရင်ကမ္မထာအာယုန်တစ်ခုမှာဘာဝနာစိတ်ကိုသွတ်သွင်းခြင်းဟာဒါအိန္ဒြေတွေကိုစောင့်ကြည့်ခြင်းပဲအဲ့တော့ဒီကမ္မထာဆိုတာကိုချင်းချုပ်ပြောရမယ်ဆိုရင်သမထကမ္မထာနဲ့ဝိပဿနာကမ္မထာဆိုပြီးတော့ကမ္မထာနှစ်မျိုးရှိတယ်ဒါအဘိဓမ္မာလေးလားပြီးသားအရဟံမတွေဆိုတာပြီးသားဖြစ်ပါနံပါတ်1ဝိသုဒ္ဓိအနေနဲ့ပြောရင်စေတဝိသုဒ္ဓိစေတဝိသုဒ္ဓိဆိုတာနိဗ္ဗာန်အငြင်းကြီးကင်းစင်တဲ့ပြင်စိတ်တဲ့စင်ကြယ်ခြင်းပါ။တမာရီကဥပ္ပစာရတမာဒိနဲ့တကွာတော့တမာပတ်ရှိပါ။တောဥ္စာရအထတမာပတ္တိယောစိတ္တဝိသုဒ္ဓိနာမလို့သဗ္ဗေမာလာရှိတဲ့အတိုင်းစိတ္တဝိသုဒ္ဓိဖြစ်ဖို့အနည်းဆုံးဥပ္ပစာရတမာဒိရောက်အောင်တမာဒိထူထောင်ဖို့လိုတယ်ပေါ့။အဲ့တော့ကမ္မထံကိုအချင်းချုပ်လိုက်ရင်သမထနဲ့ဝိပဿနာဆိုပြီးတော့နှစ်မျိုးပဲရှိတယ်။သမထဆိုရင်ကမ္မထံက40ရှိတယ်။သမာဓိထူထောင်လို့ရနိုင်တဲ့နည်းစနစ်ပေါင်း40ရှိတယ်။အဲ့ဒါကိုသမထကမ္မထံ40လို့ခေါ်ပါတယ်။အဲ့သမထကမ္မထံ40မှာမိမိတို့နဲ့မိမိတို့ရဲ့ဇရိုက်နဲ့ကိုက်တဲ့ကမ္မထံကိုစတင်ပြီးတော့သမာဓိထူထောင်လို့ရ။ရာဟုလကွင်လေးကိုမြတ်စွာဘုရားကတော့32ပါးသောကုဋ္ဌာတ32ကုဋ္ဌာတကမ္မထံဖြင့်သမားကြီးတွေကိုထူထောင်စေတယ်ပေါ့သူပါနိမိတ်ခွာဆောင်စိတ်စံစိတ်ပိုင်အောင်ရှုအဲ့တော့32ကုဋ္ဌာဒုဋ္ဌိတကာရဖြစ်တဲ့သဘင်ဝိညာဉ်ခြေသက်သက်တဲ့စတဲ့32ကုဋ္ဌာရဲ့မတင့်တဲ့သဘောတွေကိုနှလုံးသွင်းဆင်ခြင်ပြီးမှပฏิကူလအနေနဲ့ရှုခိုင်းတာအဲ့တော့ဦးဇင်းတို့ဖောရိတာမှာကတော့စာထုစာယောဂီတွေကိုအာနာပါနကမ္မထံဖြင့်သာပြီးတော့တမာရီတွေကိုထူထောင်စေတယ်။တချို့ယောဂီတွေရောပေါ့ဓကမထမ်းဖြင့်လည်းတမာရီထူထောင်စေတာရှိ။အဲ့တော့ဘေကမထမ်းနဲ့မဆိုတမာရီထူထောင်မယ်ဆိုရင်အနည်းဆုံးပစာရတမာရီတော့ရ။ဓကမထမ်းဖြင့်တမာရီထူထောင်မယ်ဆိုရင်တော့ပစာရတမာရီတိရနိုင်တယ်။အာနာပါနကမထမ်းဖြင့်စနေတကြတမာရီထူထောင်မယ်ဆိုရင်တော့ဇန်လေးမျိုးတိရနိုင်တယ်။32ခုထာတာကမ္မထံဖြင့်တမာတိတွေထူထောင်မယ်ဆိုရင်လည်းပဲဣဇဒကုထာတာဆိုရင်ဒါပထမဇန်တမာတိတွေရနိုင်တယ်။ယောစုကုထာတာတွေဆိုလည်းပဲဒါဣဇဒယောစုဆိုရင်ဒါပထမဇန်တိတမာတိရနိုင်တယ်။ဗေဒဖြစ်တဲ့ယောစုတွေကိုပฏิကူလအနေနဲ့နှလုံးသွင်းပြီးတော့ရှုမယ်ဆိုရင်တော့ဥပ္ပစာရတမာတိတွေရနိုင်တယ်။ကတိုင်း10မျိုးဖြင့်တမာတိတွေထူထောင်မယ်ဆိုရင်တော့တမာပတ်7ပါးတိရနိုင်တယ်ပေါ့။ပြီးတော့ဒီမှာအဆောင်၄ပါးကမ္မထံဆိုတာရှိတယ်စတုရာရခကမ္မထံလို့လည်းခေါ်တယ်အဆောင်၄ပါးကမ္မထံဖြင့်တမာရီတွေထူထောင်မယ်ဆိုရင်လည်းဆံရတမာရီတွေကိုရနိုင်တယ်မေတ္တာကမ္မထံဖြင့်တမာရီတွေကိုဆင်းသက်ကြထူထောင်မယ်ဆိုရင်ဆံ၃မျိုးထိရနိုင်တယ်အဲဒီမှာဗမဝိဟာရ၄မျိုးဆိုတာမေတ္တာကရုဏာမုဒိတာဥပိ္ပခာအဲဒီ၄မျိုးကိုဗမဝိဟာရ၄ပါးလို့ခေါ်တယ်အဲ့ဒီဓမ္မဝိဟာရ၄မျိုးဖြင့်သမာဓိထူထောင်မယ်ဆိုရင်မေတ္တာကမ္မထံဖြင့်ပထမဇန်နဲ့တတိယဇန်ကရုဏာမုဒိတာကမ္မထံဖြင့်ပထမဇန်နဲ့တတိယဇန်ဥပိ္ပခာဖြစ်တဲ့ဓမ္မဝိဟာရကမ္မထံဖြင့်သမာဓိထူထောင်မယ်ဆိုရင်ဥပိ္ပခာသရဇန်ကိုရနိုင်တယ်ဗုဒ္ဓနုဒ္ဓတိဘုရားကုံတော်ကိုအာယုံပြုပြီးတော့ဗုဒ္ဓနုဒ္ဓတိပွားများမယ်ဆိုရင်တော့ဥပ္ပစာရသမာဓိတိရနိုင်မရဏနုဒ္ဓတိမိမိရဲ့တည်ခြင်းတရားကိုဆင်ញင်ပြီးတော့နှလုံးသွင်းမယ်ဆိုရင်မရဏနုဒ္ဓတိကမ္မထံသည်ဥပ္ပစာရသမာဓိတိရနိုင်တယ်ယောင်ရှားစစုပ်ဘွယ်ကိုရှုပွားခြင်းအတုပကမ္မထံကတော့ပထမဇန်တိရနိုင်တယ်အဲ့တော့ဒီစေတဝိသုဒ္ဓိဆိုတဲ့ဇယကွက်မှာအဝါဇယကွက်မှာဘယ်ကမ္မထံနဲ့ပဲမဆိုသမာဓိထူထောင်မယ်ဆိုရင်အနည်းဆုံးဥပ္ပစာရသမာဓိ
ရနိုင်တယ်။အဲ့တော့ဒီကမ္မထာန်40ဒီတစ်ခုနဲ့တစ်ခုဆက်စပ်မှုရှိတယ်ပေါ့။အာနာပါနာကမ္မထာန်ဖြင့်အားထုတ်လို့အောင်မြင်တဲ့ပုဂ္ဂိုလ်ပဲဖြစ်စေ၊ဓကမ္မထာန်ဖြင့်ရှုမှတ်လို့အောင်မြင်တဲ့ပုဂ္ဂိုလ်ပဲဖြစ်စေဒီကမ္မထာန်40ကိုဘယ်ကမ္မထာန်နဲ့ပဲအားထုတ်လို့လွယ်ကူသွားတယ်။အဲ့တော့တခုအောင်မြင်ရင်ခြားကမ္မထာန်တွေကလည်းလွယ်ကူတာဖြစ်တဲ့အတွက်ချိန်ရတဲ့ယောဂီတွေဆိုရင်ဘောဇရောဘုရားကတော့ယောဂီတွေကိုစောင့်၄မျိုးကမ္မထာန်တည်းရှုမှတ်ပွားများစေတယ်။အချိန်မရတဲ့ယောဂီတွေကတော့အာနာပါနတခုကိုဓမ္မရီအခြေခံအောင်ထူထောင်စေပြီးတော့32ခုထာတာအဲ့ဒီရနေရမေယောစုဖြောင်းကပန်းတခုရှုစေပြီးတော့ဝိပဿနာကမ္မထာန်ကိုလည်းရှုခိုင်းတာတို့လည်းရှိရပေါ့။အဲ့တော့နောက်အကြောင်းညင်ညို့လို့ရှင်တော်ဦးဇင်းသမထယာနိကဝိပဿနာယာနိကယာနိကနှစ်မျိုးရှိတယ်ဆိုတာကိုလည်းရှင်းပြပေးမှာပေါ့နော်အခုကတော့ဒီသမထပိုင်းမှာဆိုရင်ကမ္မထာန်40မှာမိမိတို့စရိုက်နဲ့ကြိုက်တဲ့ကမ္မထာန်ကိုယူပြီးတော့တမာတိထူထောင်လို့ရမြတ်စွာဘုရားလက်ထက်တော်တုန်းကတော့မြတ်စွာဘုရားကစရိုက်နဲ့ကြိုက်တဲ့ကမ္မထာန်ကိုအတိအကျပေးနိုင်တယ်ဘုရားတို့လက်ရှိသာသနာမှာကတော့သူများရဲ့စိတ်ကိုလည်းမသိတဲ့အတွက်ကြောင့်ဘယ်ယောဂီဒီဘယ်စရိုက်နဲ့ကြိုက်တယ်ဆိုတာကိုတော့အတိအကျမသိနိုင်ဘူးသို့တော့ဖောက်ရိပ်သားမှာကတော့ဘောဇရောဘုရားကယောဂီအများစုသည်အာနာပါနကမ္မထာန်ဖြင့်ရှုမှတ်ပွားများရတာလွယ်ကူတာကိုသိတဲ့အတွက်ကြောင့်အာနာပါနကမ္မထာန်ဖြင့်ယောဂီတွေကိုစတင်ပြီးတော့သမာဓိထူထောင်စေတယ်ဘိဓမ္မာသင်ထားတဲ့ဒကာဒကာမတွေဆိုသိပါတယ်အာနာပါနကမ္မထာန်ဟာဘလို့စရိုက်ရှိတဲ့ယောဂဝဆရာပုဂ္ဂိုလ်တွေနဲ့သင်လျော်တယ်ဆိုရင်အာနာပါနမောဟစရိတ္တဝိတကစရိတ္တစဆိုပြီးတော့ဗိဓမ္မာထသင်္ခါမှာစရိုက်နဲ့ကန့်ကြီးတဲ့ကမ္မထာန်တွေကိုရှင်းပြထားတာရှိတယ်။အဲတော့ဝိတက်စရိုက်နဲ့မောဟစရိုက်လူတိုင်းလူတိုင်းမှာကြံတွေးတဲ့ဒီဝိတက်တွေရှိကြ။သူသဖြင့်တရားအားထုတ်တဲ့အချိန်မှာအတွေးအကြံတွေပိုးပြီးတော့ဖြစ်တတ်တယ်။အချို့ဘလောက်ထိတွေးလဲဆိုရင်ညညအိတ်မပြောင်းအောင်တွေးကြတဲ့လူတွေရှိကြတယ်။ချိုးစဉ်အတွေးတွေလွန်ပြီးတော့အိတ်ဆေးတောက်ရတဲ့လူတွေလည်းရှိတယ်။အဲ့လိုယောဂီတွေဟာအာနာပါနကိုစနစ်တကျအားထုတ်လိုက်ပြီးဆိုရင်နှစ်ရက်သုံးရက်လောက်တည်တည်ချာချာတရဇက်ကလေးကြိုးစားလိုက်ပြီးဆိုရင်ဟလာအိတ်ဆေးတောက်ဆရာမလိုတော့ဘူးလို့ဒီလိုလာပြောကြတာလည်းရှိတယ်။အဲဒါကြောင့်မို့ဘာသာရဖျားရဲ့အတွေ့အကြုံရယောဂီအများစုသည်သာထုတ်ဆာမှာအာနာပါနကမ္မထာန်နဲ့သင်လျော်လာကိုတွေ့လို့အာနာပါနကမ္မထာန်ဖြင့်ဖောက်ရိပ်သားမှာစတင်ပြီးတော့အာထုတ်စီရှင်းရှင်းလုံးကတော့ဖောက်တော့ရမှာဖောက်ဆိုရပြတရားစပြီးတော့သင်တော့ဘယ်နေစတင်လဲဆိုရင်သုတ္တဝိပဿနာယာနိကလမ်းစဉ်ကနေဓကြီး၄ပါးကနေစပြီးတော့ရှုစီပြီးမှဓာယဝိပဿနာသွားတဲ့နည်းကိုသင်ပေးတာလည်းရှိအဲ့တော့အများစုကပရိစ္ဆသမုပ္ပတ်ရှုခွက်ပေါ့ဒီမှာကြည်လိုက်တဲ့အခါပစ္စယပရိက္ခဉဏ်ပရိစ္ဆသမုပ္ပတ်ရှုခွက်ရောက်တဲ့အခါမှာအခက်ခဲတွေရှိတာကိုသတိပြုမိတဲ့အတွက်ကြောင့်တကြီးလေးပါးနဲ့ရှုမှတ်လို့အောင်မြင်တဲ့ပုဂ္ဂိုလ်ကလည်းပဲတကြီးလေးပါးကမ္မထံသည်ဥပ္ပစာရတမာတိကိုရစေတဲ့ကမ္မထံမှဖြစ်တယ်အဲ့တော့မိမိရဲ့ခန္ဓာမှာရှိတဲ့ပထဝီဓာတ်အဘောဓာတ်တေဇောဓာတ်ဝါယောဓာတ်ဆိုတဲ့တကြီးလေးပါးကိုအာယုံပြုပြီးတော့ရှုမှတ်မယ်ဆိုရင်လည်းပစာရသမားတွေထိရနိုင်တယ်။သောသောကပြောပြတဲ့အထက်မှာပါတယ်။ဓကမထန်ကလည်းပဲသမထကမထန်40ထဲမှာပါတယ်။သတုဓာတုဝဝထန်ဆိုပြီးတော့မာသရိဖဏသုံးပါလေမြတ်စွာဘုရားဟောကြားထားတာရှိ။ဓကြီး၄ပါးမှာသူ့ရဲ့သဘောတဘာဝ12ခုရှိတယ်။ characteristic 12ခုရှိတယ်ပေါ့။ပထဝီဓာတ်မှာဆိုရင်မာတဲ့သဘောကြားတဲ့သဘောလေးတဲ့သဘောပြောတဲ့သဘောပေါ်တဲ့သဘောချောတဲ့သဘောပထဝီမှာသဘောလက္ခဏာ6ခုရှိတယ်။အာဘောမှာဆိုရင်ယိုစီးတဲ့သဘောဖွဲ့စီးတဲ့သဘောတေဇောမှာပူတဲ့သဘောအေးတဲ့သဘောဝါယောမှာတွန့်ကန်တဲ့ထောက်ကန်တဲ့သဘောစုစုပေါင်းတကြီးလေးပါးမှာသဘောလက္ခဏာ12ခုရှိတယ်။အဲ့သဘောလက္ခဏာ12ခုကိုတစ်ခုစီတစ်ခုစီရှုပြီးမှဉာဏ်နဲ့ရှုစဉ်းကျင်ပြီးမှသမารီထူထောင်ရတဲ့နေစဉ်ဖြစ်တယ်။ဝိပဿနာကမ္မထံကိုဓာတ်ရိုက်သွားလို့တဲ့ပုဂ္ဂိုလ်ကဇေနတကြီးလေးပါးကိုအကျဉ်းတရားဖြင့်၎င်းအကျဉ်းတရားဖြင့်၎င်းရှုမှတ်ရမယ်ဆိုတဲ့စည်းကမ်းချက်စာမှာရှိ
သမထယာနိကပဲဖြစ်ဖြစ်ဝိပဿနာယာနိကပဲဖြစ်ဖြစ်သမထယာနိကဆိုတာကဇန်သမာဓိအထိပထမဇန်ဒုတိယဇန်တတိယဇန်သုတဇန်အဲ့လိုဇန်သမာဓိအထိသမာဓိတွေထူထောင်ပြီးမှဝိပဿနာကမ္မထာစုမှတ်တဲ့ယောဂီကိုသမထယာနိကလို့ခေါ်တယ်ပေါ့နော်အဲ့လိုသမထယာနိကဝိပဿနာယာနိကဆိုတာကဝိပဿနာကမ္မထာကိုဓာတ်ရိုက်သွားပြီးတော့ဝိပဿနာရှုတဲ့ပုဂ္ဂိုလ်အဲ့ဒီဇာကွက်ကလေးပြအဲ့တော့သမထယာနိကပဲဖြစ်ဖြစ်ဝိပဿနာယာနိကပဲဖြစ်ဖြစ်ဝိပဿနာကမ္မထာကိုရှုမှတ်တော့မယ်ဆိုရင်ဓာတ်ကြီး၄ပါးကိုဉာဏ်တရားဖြင့်၎င်းဉာဏ်တရားဖြင့်၎င်းရှုမှတ်ရမယ်ဆိုတဲ့စည်းကမ်းချက်ရှိတဲ့အတွက်ဝိပဿနာကမ္မထာကိုဓာတ်ရိုက်သွားမယ်ဆိုရင်လည်းဓာတ်ကြီး၄ပါးအနေနဲ့စောက်ပြီးရှုရအောင်အဲ့တော့ဘယ်ကမ္မထာနဲ့သမာဓိထူထောင်ထူထောင်သမာဓိတွေတည်လာပြီဆိုရင်သမာဓိရဲ့အမှတ်သားဖြစ်တဲ့နမိတ်ဆိုတာပေါ်တာပေါ့အာနာပါနဝင်လေထွက်လေနဲ့ကမ္မထာရှုမှတ်လို့သမာဓိဖြစ်လာတဲ့ယောဂီဟာလည်းပဲသမာဓိရဲ့အမှန်သားဖြစ်တဲ့နမိတ်တွေတွေ့တယ်ဥပမာအဖြစ်ဝင်လေထွက်လေမှာသမာဓိထူထောင်လို့ရှုတိုင်းရှုတိုင်းမှာဝင်လေထွက်လေအာယုံမှာတနိုင်ခွဲစသည်ဖြင့်လင်သက်တည်ကြည်လာပြီဆိုရင်သမာဓိရဲ့အမှန်သားဖြစ်တဲ့နမိတ်တွေပေါ်လာလိမ့်မယ်နမိတ်ဆိုတာဘာလဲနမိတ်ဆိုတာအမှန်သားဘာရဲ့အမှန်သားလဲသမာဓိရဲ့အမှန်သား ဝိကိုရောင်ကဲ့သို့နမိတ်ကိုဘာနမိတ်လို့ခေါ်လဲပရိကမ္မနိမိတ်ဘာဝနာအနေနဲ့ပရိကမ္မဘာဝနာသမာဓိဆက်လိုက်ပြီးတော့ထူထောင်လို့ဝင်ထွက်လေနဲ့သမာဓိထူထောင်တဲ့ပုဂ္ဂိုလ်ကဝင်ထွက်လေထင်ရှားတဲ့နာသီဝသို့မဟုတ်ထန်တုခန်းတဏှာလေးမှာပဲတတိကအဲ့တော့ထိုင်နေမှာအစပထမမှာ5မိနစ်သမာဓိထူထောင်လို့ညင်သက်တဲ့ပုဂ္ဂိုလ်10မိနစ်ညင်သက်အောင်သမာဓိထူထောင်ရတယ်10မိနစ်သမာဓိတီးပြီးမိနစ်20ကနေနိုင်ဝက်တနာယီတနာယီခွဲစသည်ဖြင့်သမာဓိတွေတိုးတက်လာပြီဆိုရင်ထိုင်နေတနာယီခွဲလောက်သမာဓိတွေတည်ရှိလာပြီစူးစိုက်လာပြီဆိုရင်သမာဓိကြောင့်သမာဓိရဲ့အမှန်သားဖြစ်တဲ့ဉာဏ်ဒီနမိတ်တွေပေါ်လာတတ်တယ်ဝင်လေထွက်လေနဲ့တထက်တဲ့တရားတွေဖြစ်တဲ့နေရာလေးမှာတွေ့တဲ့အလင်းဒီဒါနမိတ်လို့ခေါ်တာပေါ့စာထုစာမှာနာသီပြနဲ့ဝေးနေတဲ့နေရာမျိုးတွေမျက်လုံးတွေမှာတွေနှာဖူးမြင်မှာတွေခန္ဓာကိုယ်အနံပြားမှာတွေဒါတွေပေါ်တာကိုနမိတ်လို့မခေါ်ဘူးဉာဏ်ရောင်လို့ခေါ်တယ်စာထုစာယောဂီတွေသည်အနှဲငယ်သမာဓိတည်တဲ့အခါမှာလည်းပဲနမိတ်တွေတော့ပေါ်တတ်တယ်ပေါ်လိုက်ပြောက်လိုက်ဖြစ်နေသေးရင်ဒီနမိတ်ကိုကြည့်စရာမလိုဘူးလေနဲ့အလင်းနဲ့တထက်တည်းဖြစ်တယ်ထိုင်နေမှာလည်းတနိုင်ခွဲစသည်မြင့်သမာဓိကဝင်လေထွက်လေအာယုံမှာငြိမ်သက်လာပြီးတည်တည်လာပြီးစူးစက်လာပြီးဆိုရင်အဲ့ဒီသမာဓိကြောင့်နင်းရီနမိတ်တွေနာသီဝနာမှာပေါ်လာတတ်တယ်လေနဲ့တထက်တည်းတသားထဲမှာပေါ်လာတတ်တယ်အဲ့လိုတထက်တည်းတသားထဲပေါ်ရင်ဒါကိုနမိတ်လို့ခေါ်တယ်ပရိကာမနိမေမိโกယောင်ကဲ့သို့ညထေထေအနေနဲ့ပေါ်လာတတ်တယ်ပင်ကိုပကတိဖြစ်တဲ့ဝင်လေထွက်လေကိုလည်းပဲပရိကာမနမိတ်လို့ခေါ်တယ်လေနဲ့အလင်းနဲ့တထက်တည်းဖြစ်သွားရင်နမိတ်အဲ့ဒီမိโกယောင်ကဲ့သို့နမိတ်မှာမိမိရဲ့ဘာဝနာစိတ်ကိုစူးစိုက်နိုင်ပြီဆိုရင်သမာဓိအားကောင်းလေလေဉာဏ်ကြီးတွေကပုံပုံအားကောင်းလာလေမိโกယောင်ကနေအဖြူအောင်နမိတ်ကိုဥက္ကဟနမိတ်လို့ခေါ်တယ်အဖြူအောင်ဖြစ်တဲ့ဥက္ကနိမိတ်မှာဘာဝနာစိတ်ကိုစူးစိုက်နိုင်ပြီဆိုရင်နမိတ်သည်ပို့ပို့တောက်ပလာပြီးတော့တောက်ရှုကြဲ့ကဲ့သို့ပေါ်လာတတ်တယ်အဲ့လိုနမိတ်ကိုတော့ပရိဘာကနမိတ်လို့ခေါ်တယ်မိသိုရိမက်မှာကတော့နမိတ်18မျိုးထိပြထားတော့ရှိတယ်ပေါ့အချို့ချို့သောနမိတ်တွေသည်နေဝန်ကဲ့သို့လည်းပေါ်လာရှိတယ်လာဝန်ကဲ့သို့ပေါ်လာလည်းရှိတယ်ပရမယကဲ့သို့ပေါ်လာလည်းရှိတယ်စင်စယ်ကဲ့သို့ပေါ်လာလည်းရှိတယ်ပင်ကူချင်းမြင်ကဲ့သို့ပေါ်လာလည်းရှိတယ်အဲ့လိုမျိုးနမိတ်18မျိုးတည်းရှိတယ်မိမိရဲ့ဘာဝနာပညာအားလျော်စွာနမိတ်တွေအမျိုးမျိုးကွဲပြားသွားတတ်တယ်အဲ့တော့ပေါ်သမျှအယောင်ပေါ်သမျှပုံစံတွေပေါ်နှလုံးမသွင်းမဲနဲ့လေနဲ့တထက်တဲ့တသားတွေဖြစ်တယ်နမိတ်တနေရာအထိမှာမိမိရဲ့ဘာဝနာစိတ်ကိုစူးစိုက်နိုင်ပြီဆိုရင်ပစ္ဆာရသမารိပနာသမารိဆိုတဲ့သံသမารိတွေထိရနိုင်တယ်အဲ့ဒီနေ့တူဓကမထမ်းဖြင့်သမာဓိထူထောင်တဲ့ယောဂီကလည်းပဲခန္ဓာကိုယ်တစ်ခုလုံးမှာရှိတဲ့ပထဝီဓာတ်အာဘောဓာတ်တေဇောဓာတ်ဝါယောဓာတ်ပေါ့အဲဓလေးပါးရဲ့သူ့သဘောသဘာဝလက္ခဏာတွေကိုရှုမှတ်ပြီးတော့သမာဓိထူထောင်မယ်ဆိုရင်လည်းပဲခန္ဓာကိုယ်တစ်ခုလုံးမှာ
ဆက်စားခြင်းညှိထိထိအနေနဲ့ပေါ်လာတတ်တယ်အဲ့ဒါကိုလည်းပရိကမ္မနမိတ်လို့ခေါ်တာပေါ့အဲ့ဒီညှိထိထိဖြစ်တဲ့ခန္ဓာကိုယ်မှာဓာတ်ကြီးလေးပါးကိုဆက်ပြီးတော့ရှုလိုက်မယ်ဆိုရင်အဖြူရောင်အနေနဲ့တွေ့တတ်တယ်အဲ့ဒါကိုဩဃာနမိတ်လို့ခေါ်တယ်အဲ့ဒီဖြူအောင်မှာဆက်လက်ပြီးတော့ဓာတ်ကြီးလေးပါးကိုသိသိမယ်ဆိုလို့ရှိရင်အခြေပြင်းနေနဲ့ထင်လာတတ်တယ်အဲ့ဒီအခြေပြင်းကိုတော့ဘာနမိတ်လို့ခေါ်တယ်ပရိဘာဂနမိတ်လို့ခေါ်တယ်အဲ့တော့ပရိဘာဂနမိတ်ဥပ္ပစာရဘာဝနာဓကမထမ်းဖြင့်တမာတိထူထောင်တဲ့ယောဂီအားလည်းပဲဥပ္ပစာရတမာတိအထိတမာတိရနိုင်တယ်အဲ့ဒီဥပ္ပစာရတမာတိကိုတော့တတိတုပ္ပစာအနေနဲ့ဉာဏ်စွာပြကတာဥပ္ပစာရတမာတိဆိုပြီးတော့တင်စားထားတာတကယ်တော့ဓကမထမ်းမှာအပ္ပနာတမာတိကိုမစရောက်နိုင်ဘူးခြားခြားကမ္မဋ္ဌာန်းတွေမှာဥပ္ပစာရတမာတိနဲ့တမာတိဆန်ကျင်ခြင်းတူတဲ့အတွက်ကြောင့်ဓကမ္မဋ္ဌာန်းကနေရလာတဲ့တမာတိကိုဥပ္ပစာရတမာတိလို့တတိတုပ္ပစာအပြင်တင်စားထားတယ်။အဲ့တော့အကြည်ပြင်းဖြစ်တဲ့၄ပါးမှာမိမိရဲ့ဘာဝနာစိတ်ကိုစူးစိုက်နိုင်လို့ဥပ္ပစာရတမာတိထိရပြီဆိုလို့ရှိရင်လည်း32ခုထာတာရှုပြီးမှအယောစုအဲ့ဒီအယောစုကနေမှတဆင့်ဖြူအောင်ခပိုင်းအဲတခုကိုရှုမှတ်မယ်ဆိုရင်လည်းတမာတိစွမ်းအားတွေပို့ပို့လို့ကောင်းလာတတ်တယ်။အဲ့ဒီကနေမှတဆင့်ဘာလို့ဆိုတော့ဘုရားကယောဂီတွေကိုဝိပဿနာကမ္မထံရှုမှတ်စေရပေါ့။ဒါဝိပဿနာယာနိကလမ်းစဉ်ဖြင့်ဓကမထံကိုစပြီးတော့ရှုမှတ်မယ်ဆိုရင်လည်းပဲအဲ့လိုပြန်ပြောင်းရှုလိုက်လို့ရှိရင်လည်းပဲအခြားကမ္မထံတွေပြန်ပြီးတော့ရှုလို့ရ။အဲဒါကြောင့်ဘုရားပြောပြီးသားပဲ။ဒီကမ္မထံ40မှာဘယ်ကမ္မထံနဲ့ပဲမဆိုဓမ္မရီထူထောင်လို့အစဉ်ပြေရင်အခြားကမ္မထံတွေလည်းရှုမှတ်ရတာလည်းကုတယ်လို့ပြောထားတယ်။အဲ့တော့ဒီမှာပြောစရာကအိန္ဒိယသံဃာသီလအိန္ဒြေတွေကိုစောင့်စည်းတယ်ဆိုတာဘယ်လိုစောင့်စည်းရမလဲစောစောကပြောတဲ့သမထကမ္မထံဖြစ်စေဝိပဿနာကမ္မထံဖြစ်စေအဲ့ဒီကမ္မထံအာယုန်တစ်ခုခုမှာဘာဝနာစိတ်ကိုသွတ်သွင်းလိုက်မယ်ဆိုရင်ဒါအိန္ဒြေတွေစောင့်စည်းပြီးသားဖြစ်သွားတယ်အဲ့ဒါကြောင့်မို့ယောဂီတွေသည်မိမိတို့ရှုမှတ်စေကမ္မထံအာယုန်တစ်ခုမှာသွားတဲ့အခါမှာလည်းပဲရှုမှတ်မယ်ရက်တဲ့အခါမှာထိုင်တဲ့အခါမှာလျောင်းတဲ့အခါမှာအဲ့လိုရှုမှတ်ဆင်ခြင်လိုက်မယ်ဆိုလို့ရှိရင်မိမိတဏှာမှာကိလေသာတွေအလွယ်တကူဝင်နိုင်တော့ဘူးကမ္မထာအာယုမှာဘာဝနာစိတ်ကိုသွသွင်းခြင်းဒီဖြင့်အိန္ဒြေဆောင်စည်းပြီးသားဖြစ်တဲ့အတွက်မိမိတဏှာမှာကိလေသာတွေဝင်ခြင်းဆိုတဲ့အကျိုးတရားတွေရဒီသီလပိုင်းမှာတင်အိန္ဒြေဆောင်စည်းလိုက်မယ်ဆိုရင်မိမိတဏှာမှာကိလေသာတွေနှိမ့်ဆဲမှုကိုမခံရဘူးလို့ဒါမြတ်စွာဘုရားကဆုံးမထားတာလည်းရှိဘာနဲ့ဆုံးမထားတယ်လဲဆိုတော့လေတကောင်နဲ့ဥမာပေးထားတယ်လေတကောင်ဒီနေကမ်းပါမှာလမ်းလျှောက်ပြီးတော့ထွက်တဲ့အချိန်အဲ့ဒီအချိန်မှာမြေခွေးတကောင်ကလည်းပဲအစာရှာဖို့အတွက်ဒီနေကမ်းပါကိုရောက်လာရောက်လာတော့မြေခွေးဒီခလန်းလန်းကနေလက်ကိုလမ်းပြီးတော့တွေ့တယ်တွေ့တော့သူ့ရဲ့အစာတွေ့ပြီဆိုတဲ့ရည်ရချက်ဖြင့်လက်ရှိတဲ့စီကိုသွားလိတ်ကလည်းပဲမြေခွေးကသူ့ကိုနှိပ်စက်တော့မယ်ဆိုတာသိတဲ့အတွက်သူ့ရဲ့ခေါင်းတွေလက်တွေခြေတွေခန္ဓာကိုယ်စိတ်ပိုင်း၅ခုကိုလက်ခုံဥကောင်းထဲမှာထည့်ထားတယ်။ထည့်ထားတဲ့အတွက်ကြောင့်မြေခွေးကလည်းပဲလက်ရဲ့အခြေအနေကိုစောင့်ပြီးတော့ကြည့်တယ်။ဥကောင်းထုတ်ရင်ဥကောင်းကိုကိုက်ပြီးတော့နှိပ်စက်မယ်။လက်ထုတ်ရင်လက်ကိုကိုက်ပြီးတော့နှိပ်စက်မယ်ဆိုတဲ့ရွယ်ချက်ဖြင့်စောင့်နေတယ်။လိတ်ကလည်းပဲနှိပ်စက်ခံရမှာကိုသိတဲ့အတွက်သူ့ရဲ့ဥကောင်းလက်ခြေစတဲ့ခန္ဓာကိုယ်စိတ်ပိုင်း၅ခုကိုလက်ခုဥကောင်းနဲ့မှဖွဲ့ထားတဲ့အတွက်ကြောင့်ຢာတော့မြေပေးကမဆောင်နိုင်တော့ဘူးအဝေးကိုထွက်ခွာသွားတယ်အဝေးကိုထွက်ခွာသွားတဲ့အတွက်ကြောင့်မြေခွေးရဲ့နှိပ်စက်မှုကိုမခံရတော့ဘူးအဲဒါကြောင့်မလို့ယောဂီယောဂဝဆရပုဂ္ဂိုလ်တွေဟာလည်းပဲမိမိတို့ရဲ့ကမ္မထာအာယုန်တစ်ခုမှဘာဝနာစိတ်ကိုတည်သွင်းထားနိုင်မယ်ဆိုလို့ရှိရင်ကိလေသာဆိုတဲ့ညီခွေးရဲ့နှိစက်ခြင်းကိုမခံရနိုင်ဘူးအဲဒါကြောင့်မလို့ယောဂီသူတော်စင်ပဲဖြစ်စေသာဓမ္မတွေပဲဖြစ်စေမိမိတို့တရားဘာဝနာအားထုတ်တဲ့အချိန်မှာပဲဖြစ်စေနေ့စဉ်လောကမှာပဲဖြစ်စေသွားတဲ့အခါရက်တဲ့အခါထိုင်တဲ့အခါလျောင်းတဲ့အခါမိမိတို့ရဲ့ကမ္မထံအာယုန်တစ်ခုခုမှာဘုရားကုံတော်ပွားများတာပဲဖြစ်စေမေတ္တာကမ္မထံပွားများတာပဲဖြစ်စေဝင်လေထွက်လေဆိုတဲ့ကမ္မထံအာယုန်တစ်ခုမှာစုမနှလုံးသွင်းတာပဲဖြစ်စေဓကမ္မထံအာယုန်မှာနှလုံးသွင်းနေတာပဲဖြစ်စေအဲ့လိုနှလုံးသွင်းနေမယ်ဆိုလို့ရှိရင်ကိလေသာတွေရဲ့နှိစက်ခြင်းကိုအလွယ်တကူမခံရတော့ဘူးအဲ့တော့အိန္ဒိယသံရသီလစောင့်ခြင်းဖြင့်
မိမိကိုမိမိတို့ရဲ့တဏ္ဍာန်ကနေကိတာရဲ့နှိပ်စက်ခြင်းကိုမခံရတော့ဘူးဒီအကျိုးကိုရအောင်အဲ့တော့နံပါတ်4ဝိသုဒ္ဓိကပါလဲအာဇီဝပါရိသုဒ္ဓိသီလသမွေးဝမ်းကြောင့်စင်ကြယ်မှုသီလအတ္တမွေးဝမ်းကြောင့်စင်ကြယ်ဖို့ဆိုရင်လူပုဂ္ဂိုလ်တွေအတွက်မလျော်တဲ့ကုန်သွယ်မှု၅မျိုးကိုရှောင်ကျဉ်ရမယ်မလျော်တဲ့ကုန်သွယ်မှု၅မျိုးဆိုတာလူကုန်ကူးတာသက်နက်ကုန်ကူးတာအစိတ်ကုန်ကူးတာမိုးရစေးတွေကုန်ကူးတာတိရစ္ဆာန်တွေကိုဝင်းမြူပြီးတော့အနာတို့အောင်ဝင်းမြူပြီးတော့ရောင်းဝယ်ဖောက်ကားလာအဲ့ဒီမလျော်တဲ့ကုန်သွယ်မှု၅မျိုးကိုရှောင်မယ်ဆိုရင်သမာအာဇီဝဖြစ်တယ်ရဟန်းတော်တွေအတွက်ဆိုရင်မလျော်တဲ့ကုလသုဒ္ဓနာအနေသနာမှုကိုရှောင်ရှားရမယ်အဲ့လိုရှောင်ရှားမယ်ဆိုရင်အာဇီဝပါရိသုဒ္ဓိသီလဖြစ်တယ်နံပါတ်၄ပစ္ဆယနာနေတိတသီလပစ္ဆယတဏိတိတသီလဆိုတာပစ္စည်းလေးပါးသုံးဆောင်တဲ့အခါမှာပစ္စကနာစင်ညာစွမ်းသင်္ကန်းကြောင်းစီပစ္စည်းလေးပါးသုံးဆောင်တိုင်းပစ္စကနာစင်ညာသာသနာမှာနေကြတဲ့ရဟန်းတော်တွေဒါမနီတွေသီလရှင်တွေအ ਨੇ ဆုံးပစ္စည်းလေးပါးကိုသုံးဆောင်တဲ့အခါမှာဒီနေ့မှာတစ်ချိန်အ ਨੇ ဆုံးပစ္စကနာစင်ကြင်ရမယ်စေပစ္စည်းတွေဆိုရင်တော့သုံးဆောင်တိုင်းသုံးဆောင်တိုင်းမှာပစ္စကနာစင်ကြင်ပြီးမှသုံးဆောင်ရစွမ်းသင်္ကန်းကြောင်းစေဆုံးကိုဘာရွယ်ချက်နဲ့စားကြတာလဲဤသည့်စားဝယ်မဲမဲကိုမြူရယ်မှန်ကြွလဘရေစင်ပြဖြိုးခြင်းကမသုံးပါဘူးအဲ့တော့ဆုံးကိုစားရွယ်ချက်ကမြူရယ်မှန်ကြွလဘရေစင်ယုတုပြောပါမှန်ရဖို့အတွက်စားတာလည်းမဟုတ်ဘူးလဘပဖို့အတွက်စားတာလည်းမဟုတ်ဘူးမှန်ရဖို့အတွက်စားတာလည်းမဟုတ်ဘူးသဝေသမားတွေကချေတယ်လို့ခနာကိုင်ငါကြီးငယ်တွေပြဖြိုးတယ်စားတာလည်းမဟုတ်ဘူးအဲ့တော့ဘာအတွက်စားတာလဲလေးပြတ်ဆောင်ဤကိုကောင်းသည်မိမိတို့ရဲ့ခန္ဓာအင်အားတကြီးလေးပါးဖြင့်ဖွဲ့စည်းထားတယ်တကြီးလေးပါးတွေမျှတနေမှဓမ္မပြီးတော့တတန်းစီနေနိုင်မယ်အဲ့လိုရွယ်ချက်ဖြင့်တကြီးလေးပါးမျှတပြီးတော့ဓမ္မချမ်းသာစွာဖြင့်တရားဘာဝနာလို့အားထုတ်နိုင်ဖို့ဆိုတဲ့ရွယ်ချက်ဖြင့်ဒီစာဟာရကိုစားသုံးပါလေအဲ့လိုမျိုးဆင်ခြင်လိုက်မယ်ဆိုရင်အစာအာဟာရပေါ်မှာတွေ့ထားတဲ့တဏှာလောဘတွေလည်းမဖြစ်တော့ဘူး။ရှင်ရာဟုလာကွင်လေးကိုလည်းမြတ်စွာဘုရားကပစ္စည်းလေးပြမတွေ့တာတဏှာညင်အောင်ပြုပစ္စည်းလေးပါသုံးဆောင်တိုင်းသုံးဆောင်တိုင်းပစ္စခဏဆင်ရမယ်လို့ဒီလိုဆုံးမထားတာလည်းရှိတယ်။အရာကြောင့်မလို့သာသနာအရေးမှနေကြတဲ့ယောဂီသူတော်စင်တွေရဟန်းတော်တွေပဲဖြစ်ဖြစ်အပြင်လောကမှာနေကြတဲ့တက္ကရာမတွေပဲဖြစ်ဖြစ်မိမိတို့ဒီပစ္စည်းလေးပါသုံးဆောင်တဲ့အခါမှာစင်ကျင်ပြီးသုံးဆောင်ရင်ကုသိုလ်တရားတွေတိုးပါတယ်မစင်ကျင်ရင်စာစာတွေအဝတ်ထည်တွေဒါတွေကိုအကြောင်းပြုပြီးတော့တဏှာလောဘတွေဖြစ်ကြလိမ့်မယ်အဲဒါကြောင့်ဒီလိုစင်ကျင်ပြီးတော့သုံးဆောင်မယ်ဆိုရင်သုံးဆောင်တိုင်းသုံးဆောင်တိုင်းကုသိုလ်တရားတွေတိုးပါတယ်မိမိတို့နှစ်သက်တဲ့အစာမိမိတို့နှစ်သက်တဲ့အဝတ်မိမိတို့နဲ့တင်းလျောတဲ့အစာတင်းလျောတဲ့အဝတ်မိမိတို့တတ်နိုင်တဲ့အစာအာဟာရတတ်နိုင်တဲ့အဝတ်ထည်ကိုဝေယုံစင်မြန်းလို့ရတယ်သို့တော့သုံးဆောင်တိုင်းမှာပစ္စကနာစင်မြန်ပါကျိုးရတယ်မိမိတဏ္ဍာမှာတဏှာလောဘတွေမာမာနတွေမဖြစ်ချင်းဆိုတဲ့အကျိုးတရားတွေရတယ်အဲဒါကြောင့်မလို့ပစ္စည်းလေးပါသုံးဆောင်တိုင်းမှာပစ္စကနာစင်မြန်ဖို့လိုတယ်လူပုဂ္ဂိုလ်ပဲဖြစ်စေသာသနာမှာနေကြတဲ့ပုဂ္ဂိုလ်တွေပဲဖြစ်စေမိမိတို့နေထိုင်တဲ့ကျောင်းသင်္ကန်းတွေအိမ်တွေဝန်းဝန်းတွေကိုဆွဲလန်းပြီးတော့ဘဝတစ်ခုဏီကုန်းချုပ်ကြမယ်ဆိုလို့ရှိရင်အ ਨੇ ဆုံးတိတ်တာတော့ဖြစ်နေ။အဲဒါကြောင့်မလို့ပစ္စည်းလေးပါးကိုသုံးဆောင်တိုင်းမှာပစ္စကနာဆင်ခြင်ပြီးတော့သုံးဆောင်မယ်ဆိုရင်မိမိတို့ရဲ့ပစ္စည်းလေးပါးအပေါ်မှာတွေ့တာမှုတဏှာလောဘတွေမဖြစ်နိုင်တော့ဘူး။အဲဒါကြောင့်မလို့ပစ္စည်းလေးပါးသုံးဆောင်တိုင်းမှာပစ္စကနာဆင်ခြင်ရမယ်။ပစ္စကနာဆင်ခြင်ပြီးတော့သုံးဆောင်မယ်ဆိုရင်ဒါပစ္စယတန်တိတိတသီလဖြစ်တယ်။ဒါသီလကြီး၄ပါး။သီလပြီးတော့သီလဝိသုဒ္ဓိပြီးတော့နံပါတ်၁ကပါလေ။စေတဝိသုဒ္ဓိစေတဝိသုဒ္ဓိအိဗေရပါလေနိဗ္ဗာန်အငြင်းကြီးကင်းစင်သဖြင့်စေတစင်ကြယ်ခြင်းသမာဓိကဝိသရသမာဓိနဲ့တကွသမာဘက်၁၀ပါဒါစောစောကပြောထားပြီးပါပြီကမ္မထံဆိုတာသမထနဲ့ဝိပဿနာနှစ်မျိုးပဲရှိတယ်သမထကမ္မထံနဲ့ဝိပဿနာကမ္မထံကိရိတာတွေကိုဖယ်ရှားတဲ့နေရာမှာသီလစောင့်တည်ခြင်းဖြင့်လည်းကိရိတာတရားတွေကိုဖယ်ရှားနိုင်တယ်
မာရီထူထောင်ခြင်းဖြင့်လည်းပဲကိလေသာတွေကိုဖယ်ရှားနိုင်တယ်။ဝိပဿနာကမ္မဋ္ဌာန်းပွားများအားထုတ်ခြင်းဖြင့်လည်းပဲကိလေသာတွေကိုဖယ်ရှားနိုင်တယ်။မဂ်ဂင်၈ပါးကျင့်စဉ်ကျင့်သုံးရတဲ့ရည်ရွယ်ချက်ဒီအဖို့နိဗ္ဗာန်ရဖို့အဲ့တော့နိဗ္ဗာန်ဆိုတာဘာလဲလို့မိမဲ့ဆိုလို့ရှိရင်နိဗ္ဗာန်မှာသက္ကလုံနှလုံးနဲ့ခွဲခြားတာလေနိဝါဏနိဆိုတာဘာလဲဝါဏဆိုတာတဏနိဆိုတာထမြောက်တာနိဆိုတာမရှိတာတဏကနေထမြောက်တာတဏကနေလွတ်ကင်းတာဒါကိုနိဗ္ဗာန်လို့ခေါ်တယ်တဏမရှိတဲ့နေရာဒီနိဗ္ဗာန်ပဲဝါဏတောနိခန္တံတိနိဗ္ဗာန်ဝါဏဆိုတဲ့တဏကနေထမြောက်ရဖြစ်လို့နိဗ္ဗာန်လို့ခေါ်တယ်တဏဥဆောင်တဲ့ဒီကိလေသာတရားတွေကိုပတ်သက်နိုင်မယ်ဆိုရင်မိမိတို့သံသရာကနေထမြောက်ရဖြစ်တဲ့မဖို့နိဗ္ဗာန်ကိုရကြလိမ့်မယ်ဥနာတိဒုက္ခကနေလွန်မြောက်ကြလိမ့်မယ်ဥနာတိလွတ်ကြောင်းတရားသည်မဂ်ဂင်၈ပါးမဂ်ဂင်၈ပါးဆိုတာသီလသမာဓိပညာအဲ့တော့ဒီသီလကိုမိမိတို့အနည်းဆုံး၅ပါးသီလစောင့်တည်လိုက်တာနဲ့ဘာယဒုစရိုက်နဲ့ဝစီဒုစရိုက်ကိုဖယ်ရှားပြီးသားဖြစ်သွားပြီ။သူတတ်တတ်တာတွေမလုပ်တော့ဘူး။ဒုစရခိုးတာတွေမလုပ်တော့ဘူး။ကာမဂုဏ်တွေမှာမှမယွင်ပြုကျင်တာတွေကိုမလုပ်တော့ဘူး။မဟုတ်မမပြောတာတွေလည်းမရှိတော့ဘူး။အဲ့တော့သီလစောင့်တည်တဲ့အခိုက်မှာဘာယဒုစရိုက်နဲ့ဝစီဒုစရိုက်ဆိုတဲ့ဝိတိတ်ကမကိလေသာကိုသီလတရားကဖယ်ရှားပြစ်နိုင်တယ်။သို့တော့ဒီသီလတရားကမိမိတို့ရဲ့တဏ္ဍာမှာဖြစ်ပေါ်နေတဲ့လောဘဒေါသစတဲ့နေရဏတွေကိလေသာတရားတွေကိုတော့ဖယ်ရှားမပြစ်နိုင်ဘူး။အဲဒါကြောင့်မလို့သမထကမ္မဋ္ဌာန်း40တဲကကမ္မဋ္ဌာန်းတစ်မျိုးမျိုးဖြင့်သမာဓိထူထောင်မယ်ဆိုရင်မိမိတို့တဏ္ဍာမှာထကြွနေတဲ့လောဘဒေါသစတဲ့ကိလေသာတွေကိုဖယ်ရှားပြစ်နိုင်တယ်။ဒီကိလေသာတရားတွေမိတဏ္ဍာမှာနေရဏတရားတွေမိတဏ္ဍာမှာအဖြစ်ပေါ်ရလေအောင်အနေထိုင်သွားရလေအောင်သမာဓိတရားတွေကဖယ်ရှားပြစ်နိုင်တယ်။အဲဒါကြောင့်မလို့သီလစောင့်တည်ပြီးတဲ့အခါမှာသမာဓိတွေထူထောင်ရတယ်။သမာဓိထူထောင်တဲ့နေရာမှာသမထကမ္မထံ40တဲကတခုခုဖြင့်သမာဓိထူထောင်လို့ရနိုင်တယ်။အဲဒါကြောင့်ဖောက်တော်ရမှာကတော့ရန်တော်တွေဆိုရင်ဖောက်ရိတ်သားမှာရောက်လာကြတဲ့ရန်တော်တွေဆိုရင်မိမိတို့မှာနေသက်ကိပစ္စည်းတွေပါလာရင်အကုန်လုံးစွန့်ပစ်ကဥစဉ်တို့ဖောက်ရိတ်သားစပြီးတော့ဘွားတော်ကဆိုရင်ဒီလိုပဲအကုန်လုံးသင်္ကန်းသုံးတယ်။လက်အဆက်စွာတက္ကရာမတွေကိုစီမံစေပြီးမှမဆက်တဲ့နေသကိပစ္စည်းတွေကိုအကုန်လုံးစွန့်လွတ်ပြီးမှဒါဖောက်ရိတ်သားကိုရောက်သွား။ရောက်သွားတဲ့အခါမှာလဲဖောက်ဆရာတော်ဘုရားကကမ္မထံပေးတဲ့အခါမှာစစ်ဆေးတယ်ပေါ့။ငါးငါးရာဌာနမှာလဲစစ်ဆေးတယ်။ရန်တော်တွေဆိုရင်ပါလာတဲ့နေသကိပစ္စည်းလွတ်သလားမလွတ်သလားအဲ့ဒါကိုစစ်ဆေးတယ်။မလွတ်ဘူးဆိုလို့ရှိရင်ရှိတဲ့နေသကိပစ္စည်းတွေကိုကပိယတွေကိုအကုန်စွန့်ခမ်းစေတယ်ပေါ့။အဲ့တော့တချို့ကြတော့တန်ခါဒိဋ္ဌိအာဘတ်တွေဇူးလွန်မိတဲ့ယောဂီတွေရှိတယ်ဖောက်ရိတ်သားပင်မမှာကျွဲတညင်းကြောင်းဆိုတာရှိတယ်။အဲဒီမှာပရိဝတ်တွေစောင့်တည်ရတယ်။အဲဒါမာနတ်တွေကျင့်ရတယ်စသဖြင့်ပေါ့နော်။အဲဆံရသီလတွေကိုဟောလာအထိုက်လျောက်ဆင်းလဲစင်ကြယ်စေပြီးမှတရားဘာဝနာကိုအားထုတ်စေ။အိမာနေရတဲ့တရားမများကတော့အနည်းဆုံး၅ပါးသီလစောင့်တည်မယ်စင်တာသီလမိတ္တုတ္တိဖြစ်တယ်။ပြီးလို့ရှိရင်ကမ္မထံ40တဲကကမ္မထံတစ်ခုအဖြစ်တမာတိထူထောင်လို့ရနိုင်တယ်။ဘောရီတာမာကတော့စာထုစာယောဂီတွေကိုအာနာပါနကမ္မထံဖြင့်သင်ပေးတယ်။လိုအပ်တဲ့အခါမှာအဆောင်၄ပါးကမ္မထံဖြင့်လည်းရှုမှတ်စေတယ်။အဆောင်၄ပါးကမ္မထံဆိုတာဆောကပြောထားပြီ။မေတ္တာ၊ဗုဒ္ဓနုဒ္ဓတိ၊မရဏနုဒ္ဓတိ၊အာတုပ။မေတ္တာကမ္မထံကိုဘယ်လိုအခါမျိုးမှာပွားရမလဲ။ကမ္မထံအားထုတ်နေတဲ့အခါမှာပဲဖြစ်စေ၊နေ့စဉ်လောကမှာပဲဖြစ်စေမိမိတို့တဏ္ဍာမှာသောတာတွေဖြစ်ပေါ်လာပြီမေတ္တာဘာဝေတ္တပါဗျာပါတ္တပဟာနာယလို့မြတ်စွာဘုရားဟောထားတဲ့အတိုင်းမိမိတဏ္ဍာမှာသောတာတရားတွေဖြစ်ပေါ်လာပြီဒီသောတာတရားတွေဖြစ်ပေါ်လာရင်သမာဓိထူထောင်ဖို့လည်းမလွယ်ကူတော့ဘူးအဲဒါကြောင့်မလို့သောတာဖြစ်လာရင်5မိနစ်10မိနစ်ခန့်မေတ္တာကမ္မထံကိုပွားများရမယ်မေတ္တာကမ္မထံကိုပွားများလို့သောတာပြည့်ပြောက်ပြီဆိုတဲ့အခါမှာမိမိရှုမှတ်စေအာနာပါနကမ္မထံကိုပြန်ပြီးတော့သွားဒါအာနာပါနအထူးပြုပြီးတော့ဓမ္မရီထူအောင်တဲ့ယောဂီတွေအတွက်ပေါ့နော်အဲ့တော့ဒီအဆောင်၄မျိုးကမ္မထံကဝိပဿနာရှုမှတ်တဲ့ယောဂီပဲဖြစ်ဖြစ်
တမာရီထူထောင်တဲ့ယောဂီပဲဖြစ်စေဒီဆောင်းလေးမျိုးကမ္မထံကိုလက်ခံထားရသူတဲ့ဒေါသဖြစ်တဲ့ခါမှာမေတ္တာပွားရမယ်မိမိတန်တန်မှာယုံမတန်တရားဖြစ်ပေါ်တဲ့ခါမျိုးကြောက်လန့်စိတ်တွေဖြစ်တဲ့ခါမျိုးစိတ်ထဲမှာမကြည်မလင်မရှုံပြဖြစ်တဲ့ခါမျိုးဗုဒ္ဓနုဒ္ဓတိကမ္မထံပွားရမယ်ထူဝါခံအဟန္ဒရန်ဇန်စ်အော့ဖ်ဒေါဘ်နော်အဲ့တော့မိတန်တန်မှာယုံမတန်တရားတွေဖျားတရားပေါ်မှာယုံမတန်တရားတွေဖြစ်တဲ့ခါမျိုးတရားတရားကြဆင်းတဲ့အခါမျိုးနော်ကြောက်လန့်စိတ်တွေဖြစ်တဲ့အခါမျိုးဘုရားကုံတော်ကိုပွားများ။အဲ့တော့ဘုရားကုံတော်၉ပါးမှာအနည်းဆုံးအရဟံဆိုတဲ့ကုံတော်တစ်ပါးကိုအာရုံပြုပြီးတော့ဗုဒ္ဓနုဒ္ဓတိပွားလို့ရ။ဖြစ်ဥစွာမိမိတို့အာရုံပြုလိုက်တိုင်းမိမိတို့ရဲ့စိတ်ကိုခြေလင်စေတတ်တဲ့ဗုဒ္ဓရုပ်ပွားတော်တစ်စုစုကိုအာရုံပြုပြီးမှအရဟံအရဟံအရဟံလို့ပွား။အဲ့တော့အရဟံလို့ပွားတဲ့အခါမှာအရဟံမှာအနတ္တိပဲ၅ချက်ရှိတယ်ပူဇော်ထူးကိုခံထိုက်သောမြတ်စွာဘုရားအနည်းဆုံးဒီအဓိပ္ပာယ်လေးပေါ်စီပြီးမှအရဟံအရဟံလို့ပွားလို့ရအဲ့လိုပွားတဲ့အခါမှာဘုံတော်ပွားရင်လည်းဘုရားရုပ်ပွားတော်ဘုံတော်ပြောင်းခြင်းလည်းပြောင်းလိမ့်မယ်ဘုံတော်မှာပဲစိတ်ကလေးတည်နေအောင်ကြိုးစားရအာမနစ်10မိနစ်ခန့်ဘုရားကုံတော်ပွားများလို့စိတ်ကလေးချီလင်လာပြီးအေးချမ်းလာပြီးဆိုတဲ့အခါမှာမိမိရှုမှတ်စေအာနာပါနကမ္မထံကိုပြန်သွားလို့ရ။မရဏနုဒ္ဓတိကမ္မထံမိမိသေခြင်းတရားကိုဆင်ញင်နေဆိုတာအထူးသဖြင့်ဝရိယတွေနေပါနေတဲ့အခါမျိုးတနေ့တာ24နာရီမှာနိုင်ဝဲတနေ့လောက်တော့မိမိတို့တရားထိုင်ဖို့အချိန်မပေးနိုင်ဘူး။အာယုံကာမဂုဏ်တွေနဲ့ပဲတနေ့တာမှာဖြတ်သန်းနေရတယ်ဆိုရင်သေခြင်းတရားကိုလည်းဆင်ញင်ပေးရ။မရဏမေတ္တုဝံသေခြင်းသဘောဆိုတာမြဲတယ်ဇီဝိတံမေအာတုဝံသက်ရှင်ခြင်းဆိုတာမမြဲဒီလိုနှလုံးသွင်းတာကိုမရဏနုဒ္ဓတိကမ္မထံစီးဖြားနေလို့ခေါ်တယ်အဲ့တော့လူတိုင်းလူတိုင်းမှာသေခြင်းတရားဆိုတာရှိတယ်အသက်ရှင်နေဆိုတာမမြဲဘူးမိမိတို့နဲ့ရွယ်တူပုဂ္ဂိုလ်တွေဟာလည်းပဲသေဆုံးသွားကြရသူသဖြင့်ကိုဗစ်ကာလမှာဆင်တကပါလို့လူတွေသေခြင်းပျက်စီးခဲ့ကြရတယ်အဲ့တော့မိမိတို့နဲ့ရွယ်တူပုဂ္ဂိုလ်လည်းသေကြရတယ်မိမိတို့အောက်ငယ်တဲ့ပုဂ္ဂိုလ်လည်းပဲသေဆုံးသွားကြရမိမိတို့ရဲ့မိတ်ဆွေမိမိတို့ရဲ့ဆရာသမားမိသားစုဝင်အိမ်ဒီနာချင်းတွေဟာလည်းပဲမိမိရဲ့မျက်စိအောက်မှာပင်အသက်ဆုံးရှုံးသွားကြရသေခြင်းသဘောဆိုတာမြဲတယ်အသက်ရှင်နေဆိုတာမမြဲဘူးအရာတကိုဆင်ញင်ပြီးမှမရဏမေဒုဝံဇီဝိတံမေအာတုဝံလို့နှလုံးသွင်းတာဒီမရဏနုဒ္ဓိကမ္မထံစီးဖြန်းနေလို့ခေါ်တယ်တကယ်အတိအကျစဉ်းစားကြရှုမယ်ဆိုရင်တော့ဒါရှုလေးတွေရှိတယ်ပေါ့နောက်တစ်ပတ်အကြောင်းညင်ညွတ်ရင်တော့ဘုန်းကြီးထပ်ပြီးတော့ဒီဆောင်းလျှောက်လေးမျိုးကိုအကျယ်နည်းနည်းချက်ပြီးတော့ရှင်းပြီးတော့ပြောပြပေးမယ်အခုတော့လူရင်းလောက်ပဲပြောပြပေးမယ်နောက်တစ်ခုကတော့အာတုပကမ္မထံအာတုပကမ္မထံကိုမိမိတို့ရဲ့တဏ္ဍာမရာဂတရားတွေနှိစက်နေတဲ့အခါမျိုးအာတုပဘဝေတ္တပရာဂတပဟာနာယရာဂတရားတွေကိုဖယ်ရှားဖို့အတွက်အာတုပကမ္မထံဒီသင်လျော်တယ်တချို့ယောဂီပုဂ္ဂိုလ်တွေတရားအားထုတ်ရင်းနဲ့သူတို့တဏ္ဍာမရာဂတွေနှိစက်တာကိုခံရတချို့ကွင်လေးတွေဆိုလို့ရှိရင်ရာဂတွေဖြစ်ပေါ်လာလို့ဘယ်လိုနှလုံးသွင်းရမလဲ။မြတ်စွာဘုရားကလည်းမေဂိယကိုဆုံးမနာတာရှိတယ်။အတုပါဘာဝေတ္တပါရာဂတပဟာနာယဆိုပြီးတော့ရာဂတရားတွေကိုဖယ်ရှားဖို့အတွက်အတုပကမ္မထံသည်သင်လျော့။အဲ့တော့အတုပကမ္မထံကိုဘယ်လိုနှလုံးသွင်းမလဲ။အဲ့တော့တေအတုပနဲ့ရှင်အတုပနှစ်မျိုးရှိတယ်ပေါ့အချင်းအချင်းပြောမယ်ဆိုရင်တေအတုပဆိုတာကမိမိတို့မြင်ဘူးနေကြအလောင်းကောင်တစ်ခုခုမျိုးသမီးယောဂီတွေဆိုရင်မျိုးသမီးအလောင်းကောင်တစ်ခုခုမျိုးသားယောဂီတွေဆိုရင်ကိုမြင်မှုနေကြအမျိုးသားအလောင်းကောင်ကိုအာရုံပြုပြီးမှအာတုပလို့ဒီလိုနှလုံးသွင်းတာအဲ့ဒါကိုအာတုပကမ္မထံဒီအာတုပလို့ခေါ်တယ်ရှင်အာတုပဆိုတာကတော့ရှင်ရာဟုလာကွင်လေးကိုမြတ်စွာဘုရားဆုံးမတဲ့အတိုင်းမိမိရဲ့ခန္ဓာအိမ်32ခုဌာနသက်ရှင်စဲဖြစ်တဲ့ဒီခန္ဓာအိမ်32ခုဌာနကိုအာရုံပြုပြီးမှသဘင်မွေးញခြေစလက်တဲ့သွားရေလူအေပါငါဤကိုမာနန္တာမွေချိုင်မြေခိုင်လာစွာကောင်းရာမမြင်သဘင်သာရှိအမွေရှိ၍ရည်သည်လက်သက်ခြေသည်နှင့်သွားလဲတထွေအေးတမျိုးညီနှံ့ဆိုသည်အသူအပုတ်ချီပါတကားအဲ့တော့သဘင်ညာနဲ့တိချာကြည့်လိုက်တဲ့အခါသဘင်မှာမတင်တဲ့သဘောရှိတယ်
တွေးတွေနဲ့အမြင့်ကြီးနဲ့မတင်တဲ့သဘောရှိတယ်။အနန္တတွေနဲ့မတင်တဲ့သဘောရှိတယ်။အမြဲတမ်းတန့်ရှင်းပေးနေရ။ဝိညာဉ်တွေးတွေထွက်တဲ့အခါမှာမတင်တဲ့သဘောတွေရှိနေတယ်။ခြေသက်လက်သေးသွား။အေးအနိုးတွေကအမြဲတမ်းသွားတိုက်ကြတယ်။ခန္ဓာကိုယ်တွေတုတ်တင်ရ။မိမိခန္ဓာအိမ်မှာမတင်တဲ့သဘောတွေရှိနေတယ်။ဒါလို့မတင်တဲ့သဘင်ဝိညာဉ်စတဲ့ကုဋ္ဌာတ္တဒါ32ကုဋ္ဌာတ္တရှိတယ်။အနည်းဆုံးဗေဒဖြစ်တဲ့ကုဋ္ဌာတ္တ5ခုပေါ့။ဒါကိုတစပင်စကမ္မထံလို့ခေါ်တယ်။သဘင်သာရှိအမွေရှိ၍ရှိသည့်လက်သေးချေအသေးနှင့်သွားလဲတထွေအေးတစ်မျိုးညီနန်းဆိုသည်အတို့အပုတ်ချီးပါတကားဒီလိုအတုပသဘောအနေနဲ့မတင်တယ်တဲ့သဘောအနေနဲ့ဆင်ခြင်ရင်အတုပကမ္မထံစီဖြန့်နေလို့ခေါ်တယ်ရှင်အတုပလို့ခေါ်တယ်အရာကြောင့်မလို့မိမိတို့တဏ္ဍာမှာရာဂတရားတွေနှိမ့်ဆက်လာပြီဆိုလို့ရှိရင်အတုပဆိုတဲ့အဆောင်လျှောက်ကမ္မထံဖြင့်ပွားများအားထုတ်လို့ရရာဂတရားတွေကိုဖယ်ရှားပစ်လို့ရတယ်ဒါကြောင့်မို့ဒေတာမှာတရားထုတ်ကြတဲ့ယောဂဆိုတာပုဂ္ဂိုလ်တွေပဲဖြစ်ဖြစ်ပြင်လောကမှာနေကြတဲ့ဒဂရမတွေပဲဖြစ်ဖြစ်လိုအပ်တဲ့ခါမှာဒီအဆောင်၄မျိုးကမ္မထံကိုယူမှတ်ပွားများလို့လည်းရအဆောင်၄မျိုးဖြင့်မိတ္တန္တမှာသောပြောတဲ့ကိလေသာဆိုတဲ့မြေခွေးတွေအလွယ်တကူနှိပ်စက်မှုမခံရလျောင်အဆောင်၄ပါးဖြင့်ကာယံထားရမယ်အိမ်ဒီမှာတကားပေါက်တွေတက်ဆင်ထားရင်အလွယ်တကူအန္တရာယ်တွေမကြောက်နိုင်သလိုပဲဘုံမောတိရစ္ဆာန်တွေရဲ့အန္တရာယ်ကိုမခံရနိုင်သလိုပဲထပ်ပြီးတော့ခံစည်းရိုးတွေခတ်ပြီးတော့ကာယံမယ်ဆိုရင်မိမိတို့မှာကြုံလာမဲ့အန္တရာယ်ကိုပို့ပြီးတော့ကာကွယ်နိုင်သလိုပဲယူမဆဲကမ္မထံသာမကလိုအပ်တဲ့ခါမှာဆံရကိရိတာတွေကိုဖယ်ရှားနိုင်ဖို့အဆောင်လေးမျိုးကမ္မထံကိုလည်းပွားများအားထုတ်ဖို့လိုအပ်တယ်အားရကြောင့်မလို့ဘောရီတာမှာဘောဆိုတော်ဘုရားကစာထုစာယောဂီတွေကိုအဓိကအနေနဲ့အာနာပါနကမ္မထံကိုလည်းသင်ပေးပါတယ်လိုအပ်တဲ့ခါမှာအဆောင်လေးမျိုးကမ္မထံကိုပွားများဖို့လည်းပဲသင်ပေးပါစနေနေ့ကြပွားများအားထုတ်မယ်ဆိုရင်တော့ဒီကမ္မထံအားလုံးတွေဒီဆံရဥပ္ပစ္ဆလသမာဓိပနာသမာဓိတွေတိသမာဓိတွေတည်စီတယ်ကမ္မထံတွေဖြစ်တယ်ဝိသုဒ္ဓိအနေနဲ့ဘာဝိသုဒ္ဓိနဲ့စေတ္တာဝိသုဒ္ဓိအဲ့တော့ကမ္မထံ40မှာကမ္မထံတစ်ခုဖြင့်အနည်းဆုံးဥပ္ပစ္ဆလသမာဓိရောက်အောင်သမာဓိထူထောင်နိုင်တဲ့ယောဂီပုဂ္ဂိုလ်တွေဒီဝိပဿနာကမ္မထံကိုဝါလို့ရဝိပဿနာကမ္မထံမှာတော့ကမ္မထံ2မျိုးပဲရှိတယ်ယောဂကမ္မထံနဲ့နံကမ္မထံအဲ့တော့ဝိပဿနာကမ္မထံမှာတော့ဉာဏ်စဉ်16ခုရှိသီလဝိသုဒ္ဓိစေတဝိသုဒ္ဓိနံပါတ်3ကဒိဋ္ဌိဝိသုဒ္ဓိအဓိပ္ပာယ်ကယုတ်နံပရမတ်၌ဉာဏ်ဉာဏ်စင်ကြယ်ခြင်းယုတ်ပရမတ်နံပရမတ်ထတရားတွေမှာဉာဏ်ဉာဏ်စင်ကြယ်ဖို့ဆိုရင်မိမိခန္ဓာအိမ်ရစ္ဆတမှာဖြစ်စေဘိဒခန္ဓာအိမ်မှာဖြစ်စေယုတ်တရားနံတရားတွေကိုရှုမှတ်ရမယ်လို့မာသီဖန္နာသုံးပါလေမြတ်စွာဘုရားကိုယ်တော်တိုင်ဟောကြားတတ်တာဖြစ်တဲ့အတွက်နမရူပပရိစေရဉဏ်ရဖို့ဆိုရင်အဆင့်၄ဆင့်ရှိဒါဝိပဿနာကမ္မထံကိုစတင်ရှုပြီးဆိုရင်ဓကြီး၄ပါးကနေစတင်ပြီးတော့ရှုရတယ်ပြီးလို့ရှိရင်ရုပ်တရားတွေကိုသိသိရအဲ့ဒါကိုရူပပရိက္ခလို့ခေါ်တယ်နံပါတ်1အာရူပပရိက္ခနံတရားတွေကိုသိသိရမယ်ပြီးလို့ရှိရင်ယုတ်နံကိုပူတွဲသိသိခြင်းရူပပရိက္ခနံပါတ်4နံနဲ့ယုတ်ကိုပိုင်းခြားပြီးတော့ရှုခြင်းနာမရူပဝဝဌာနအဆင့်4ဆင့်ရှိအဆင့်4ဆင့်ရှိတယ်အဲ့ဒီအဆင့်4ဆင့်ပရိက္ခ4မျိုးဖြင့်ရှုမှတ်ပိုင်းခြားမယ်ဆိုရင်ဒါနာမရူပပရိစေတဉာဏ်ရတယ်ဝိသုဒ္ဓိနေနဲ့ဒိဋ္ဌိဝိသုဒ္ဓိဖြစ်တယ်အဲ့လောက်နဲ့ပြည့်စုံပြီလားမဟုတ်သေးဘူးလက္ခဏာရတပစ္စုပ္ပန်ပဋ္ဌာန်ဆိုတာရှိအဲ့ဒါဒီပရမတ္ထတရားတွေကို၄ဘက်၄ဒံအားဖြင့်ရှုမှတ်ရတဲ့အလုပ်တွေရှိအဲ့တော့ဦးဇင်းတို့ယုတ်ကနာနံကနာဆိုတာရှိတယ်ယုတ်ကနာဆိုတာ၃မျိုးရှိတယ်နံကနာဆိုတာ၄မျိုးရှိတယ်ကနာဖြူခွင်းမှာပရမတ္ထဉာဏ်ဉာဏ်ရတယ်ပရမတ္ထဉာဏ်ဉာဏ်ရမှာဒါဝိပဿနာအစစ်ဖြစ်တယ်လို့ဒီလိုစာမှာပြဆိုထားတယ်အဲ့ဒါကြောင့်မလို့ကနာဖြူခွင်းဖို့ဆိုရင်ယောဂနာဖြူခင်းဖို့ကျူးစွာယုတ်တရားတွေယုတ်28ပါးရှိတယ်နော်အဲ့တော့ ద్వార အနေနဲ့ပြောမယ်ဆိုရင်6 ద్వార 42ခွဋ္ဌာန္တရှိတယ်
မျက်စိနားနှာခေါင်းလျှာကိုယ်နှလုံးနံကမ္မထံကိုရှုမှတ်တော်မဲ့ယောဂီပုဂ္ဂိုလ်တွေသည်ရိုးစွာယောဂကမ္မထံနေစပြီးတော့ရှုရမယ်ဆိုတဲ့စေကံသမ္မချက်ရှိအထူးသဖြင့်ဝိပဿနာယာနိကသမားတွေဆိုရင်ယောဂကမ္မထံကနေစပြီးတော့ရှုရသမထယာနိကသမားပဲဖြစ်ဖြစ်ဝိပဿနာယာနိကသမားပဲဖြစ်ဖြစ်ယောဂကမ္မထံကိုရှုမှတ်တော်မဲ့ဆိုရင်ဓာတ်ကြီး၄ပါးကိုအကျဉ်းတရားဖြင့်၎င်းအကျဉ်းတရားဖြင့်၎င်းရှုမှတ်ရမယ်ဆိုတဲ့စေကံချက်ကလည်းဖြစ်အဲ့တော့ဓာတ်ကြီးလေးပါးကိုမိမိခန္ဓာအိမ်မှာရှုပြီးမှဓာတ်ကြီးလေးပါးကိုရစ္ဆတမယောဗိဓမယောနှစ်ပါးလုံးမှာရှုလို့ရဓာတ်ကြီးလေးပါးကိုစနစ်တကျနဲ့ရှုပြီးတော့တမာတိထူတော်မယ်ဆိုရင်တော့ယုတ်ကလကလေးတွေတွေ့နိုင်ကြည်တော်ယုတ်မကြည်တော်ယုတ်နမူနာနဲ့ပြောင်းပြပြီနော်ကိုယ်အဲ့ဒီအကြီးလေးပါးဆိုတာတော့ပြောနော်ပထဝီဓာတ်အာဘောဓာတ်ဒေဇောဓာတ်ဝါယောဓာတ်ပထဝီမှာသဘာဝ6ခုရှိတယ်အာဘောမှာ2မျိုးဒေဇောမှာ2မျိုးဝါယောမှာ2မျိုးဆိုတော့ပြောပြီနော်ဒီဒသနမျိုးလုံးကိုခန္ဓာကိုယ်တစ်ခုလုံးမှာအရှုမှတ်ရမယ်ဆိုတာစာမှာလည်းလာရှိတယ်။အဲတော့ဒသနမျိုးကိုရှုမှတ်လိုက်ပြီးဆိုလို့ရှိရင်သမာဓိဖြစ်လာတော့တဲ့လည်းများတကြီးလေးပါးကိုမိလို့ခဏတစ်ခုလုံးမှာအထွေဓာတ်အာဘောဓာတ်ဒေဇောဓာတ်ဝါဓာတ်လို့ရှုလိုက်မယ်ဆိုရင်အဖြစ်တစ်ဖြစ်နဲ့သမာဓိတွေတည်လာလိမ့်မယ်။အဖြူအောင်ကဲ့သို့နမိတ်ကိုဒါပရိက္ခာမနိမိတ် sorry ဒီကိုရောင်ကဲ့သို့ညတိလေးကိုပရိကမနိမိတ်ဆက်လိုက်ပြီးတော့ဒီမိကိုရောင်မှာခန္ဓာင်တစ်ခုလုံးမှာရှိတဲ့ဒီမိကိုရောင်မှာတကြီးလေးပါရှုမယ်ဆိုရင်ဘောက်ကွန်းဆောင်ကဲ့သို့အဖြူပြင်ဖြူတုံးကိုတွေ့လိမ့်မယ်ဗာနမိတ်နဲ့ဩကဟာနိမိတ်ဆက်လိုက်ပြီးတော့ဓာတ်လေးပါကိုဒီကိုလုံးမှာရှုမှတ်လိုက်မယ်ဆိုရင်ဘာတွေ့မလဲဖန်တုံးမန်တုံးကဲ့သို့အလွန်ကြည်လင်တော့ပါလောအတုံးခေဗာနမိတ်နဲ့ပတိပါကနိမိတ်အဲ့တော့ပရိဘာဂနိမိတ်ကိုဒီဖန်တုံးမာနကတ်သို့အကြည့်ပြန်မှာတနိုင်းတနိုင်းသုံးနိုင်ပေါင်းနာစိတ်ကိုစူးစမ်းနိုင်မယ်ဆိုရင်ဒါလည်းပဲဥပ္ပစာရသမာဓိလို့ခေါ်တယ်။အဲ့တော့သူကတော့ဇန်နေအထိကိုမရောက်နိုင်ဘူး။သူကပြောတယ်သမာဓိဒီဂရီဆန်ကျင်ရင်းတူတဲ့အတွက်ကြောင့်တတိယဥပ္ပစာအဖြစ်ဥပ္ပစာရသမာဓိလို့လာပြောတာအပ္ပနာသမာဓိကိုဇန်သမာဓိတွေအထိသူမသွားနိုင်ဘူး။သို့တော်ဒီနေထားရောက်တဲ့ယောဂီကဝိပဿနာယာနိကနဲ့ဒီနေထားရောက်တဲ့ယောဂီက32ဂေါထာတာရှုပြီးတော့ခပိုင်းပြန်ရှုမယ်ဆိုရင်လည်းပဲသံသမာဓိတွေအထိသမာဓိတွေကိုထူထောင်လို့ရနိုင်။အဲ့တော့ဝိပဿနာကမ္မထံရောက်ပြီးသားဖြစ်တဲ့ယောဂီကတော့ဒီခန္ဓာမှန်လုံးကဲ့သို့အခြေပြန်မှာ deliver ရှုလိုက်တဲ့အခါမှာယုတ်ကလမုံလေးတွေတွေ့လိမ့်မယ်။အဲ့ဒီယုတ်ကလမှာကြည်တဲ့ယုတ်မကြည်တဲ့ယုတ်ရှိတယ်။ကြည်တဲ့ယုတ်ကလမှာလည်းတကြည်လေးပါရှုရတယ်။မကြည်တဲ့ယုတ်ကလမှာလည်းတကြည်လေးပါရှုရတယ်။အဲ့တော့၆ द्वार လုံးမှာမျက်စိနားနှာခေါင်းလျှောက်ကိုယ်နှလုံး၆ द्वार လုံးမှာပမာပဲရှုရှုမျက်လုံးကိုရှုလဲပဲယုတ်ကလမုံလေးတွေပဲတွေ့မှာနားနှာခေါင်းလျှောက်ကိုယ်နှလုံး၆ द्वार ယုတ်ကလဆိုတာယုတ်တရားတွေရဲ့အသေးငယ်ဆုံးအစိတ်ပိုင်းဖြစ်တယ်အဲ့တော့ယုတ်ကလ၆ द्वार 42ခုထာနာရှိသောကြည်သောယုတ်မကြည်သောယုတ်တို့ကိုခွဲခြားခြင်းနဲ့ထိုယုတ်ကလအသေးသေးရှိယုတ်အစစ်ယုတ်အတုယုတ်28ပါးမှာယုတ်စစ်သည်18မျိုးရှိတယ်ယုတ်တုသည်10မျိုးရှိတယ်အဲ့ဒီယုတ်စစ်ယုတ်တုတွေကိုရူပပရိက္ခာပိုင်းမှာအကုန်လုံးရှုမှတ်ရတယ်ကြည်လေးပေါ်အခြေခံပြီးတော့သောတာ42ခုမှာရှိတယ်ခြေတော်ယုတ်ခြေတော်ယုတ်တွေကိုခွဲခြားယုတ်ဆိုတာလည်းပဲတချို့ယုတ်တွေသည်ကံကြောင့်ဖြစ်လို့ကမ္မဇယုတ်လို့ခေါ်တယ်တချို့ယုတ်တွေကစိတ်ကြောင့်ဖြစ်တယ်တချို့ယုတ်တွေသည်ဥဒ္ဒုကြောင့်ဖြစ်တယ်တချို့ယုတ်တွေသည်အာဟာရကြောင့်ဖြစ်တယ်ဒီ၄မျိုးကြောင့်ဖြစ်တဲ့ယုတ်ကိုသတုသမုဋ္ဌာနိကယုတ်လို့ခေါ်ဒါတွေကိုလည်းပဲယုတ်ကမ္မထမှာရှုမှတ်ပွားများရ။အဲ့တော့ဒီလူတရားတွေဟာအစ္ဆဒါမှာပဲကြည်ကြည်ဗိဓါမှာပဲကြည်ကြည်အကြောင်းတရားကြောင့်ဖြစ်တယ်။ယုတ်တရားတွေသာဖြစ်တယ်။ဗမာတွေပေသနိုးတွေဖြန့်စင်လို့ဖြစ်ပေါ်လာတာမဟုတ်ဘူး။ကံဆိုတဲ့အကြောင်း၊စေဆိုတဲ့အကြောင်း၊ဥဒ္ဓဆိုတဲ့အကြောင်း၊အာဟာရဆိုတဲ့အကြောင်းအကြောင်းတရားကြောင့်ဖြစ်ပေါ်လာတဲ့သဘောတဘာဝဒါလည်းဖြစ်တယ်။ယောက်ျားမိန်းမပုဂ္ဂိုလ်တ attva လူနဲ့ပြမဆိုတာမရှိဘူး။မိမိခန္ဓာရဲ့မှာညာနဲ့ကြည့်လိုက်တဲ့အခါမှာဒ
တကြီးလေးပါရှုလိုက်ကလေးဟိုကမိမိခန္ဓာအိမ်မှာယောက်ျားမိန်းမပုဂ္ဂိုလ်သတ္တဝါလူနေပြမှာမရှိဘူးဆိုတာကိုကိုယ်ပိုင်ဉာဏ်ဖြင့်သိသွားမယ်အစင်တက်ပြီးတော့အရူပပရိက္ခာနံတရားတွေကိုဆက်လက်ပြီးတော့ရှုလို့ရနံတရားဆိုတဲ့နေရာမှာစိတ်ဆိုတာတခုတည်းဖြစ်တည်လို့မရဘူးဆံရရှင်တွဲပြီးတော့ဖြစ်တယ်စေတသိက်တည်နေရှိအဲဒါကြောင့်မလို့နံကမ္မထံကိုရှုတဲ့အခါမှာဆံရဝိသိစိတ်တည်းရူပါယုံကိုအာယုံပြုပြီးတော့ဖြစ်ပေါ်သွားတယ်သဗ္ဗဒေါရဝိသိစိတ်နောဒေါရဝိသိစိတ်တဏှာယုံကိုအာယုံပြုပြီးတော့ဖြစ်ပေါ်သွားတယ်ဒေါတာဒေါရဝိသိစိတ်နောဒေါရဝိသိစတဲ့ဝိသိစိတ်တွေကိုသိက္ခဏသီးသီးမှရှိတဲ့စိတ်စေတ္တတွေကိုရှုမှန်းသိသိရအဲ့လိုသိသိတာကိုနံကမ္မထံရှုတယ်လို့ခေါ်တယ်ဥပမာအားဖြင့်ပြောမယ်ဆိုရင်မြင်သိစိတ်တစ်ခုဖြစ်ဖို့ဆိုရင်အနည်းဆုံးပစ္စုပ္ပန်မှာအကြောင်း၄မျိုးရှိဖို့လိုတယ်နံပါတ်1မျက်စိကြည့်ရှိဖို့လိုတယ်နံပါတ်2ရူပါယုံရှိရမယ်အယောင်လင်းရှိရမယ်နှလုံးသွင်းခြင်းဆိုတဲ့မနတိကာရရှိရဒီစီရီကားချက်ကိုမြင်ဖို့ဆိုတာဒီစီရီကားချက်ကိုမြင်ခြင်းဆိုတဲ့မြင်သိစိတ်တစ်ခုဖြစ်ဖို့ဆိုရင်မျက်စိအကြည့်မရှိလို့မမြင်ရဘူးမျက်စိကြည့်ရှိမှနှလုံးမိတ်ထားရင်မမြင်နိုင်ဘူးမျက်စိကြည့်လည်းရှိတယ်ရူပါုံလည်းရှိတယ်အယောင်လင်းမရှိရင်လည်းမမြင်နိုင်ဘူးမျက်စိကြည့်လည်းရှိတယ်ရူပါုံလည်းရှိတယ်နှလုံးသွင်းခြင်းမရှိဘူးဆိုရင်မမြင်နိုင်ဘူးအိပ်ပျော်နေတဲ့လူကမိမိရှိမှရူပါုံရှိလည်းပဲဒီရူပါယုံကိုမြင်နိုင်ဘူးနော်နားကြည့်လည်းရှိတယ်သတ္တာယုံဆိုတဲ့မိုးချိန်သံလည်းရှိတယ်အိပ်ပျော်နေတဲ့လူကမိုးချိန်သံကိုမကြားနိုင်ဘူးသောတာဝဉ္ဇဉ်စိတ်မဖြစ်နိုင်ဘူးဒါကြောင့်မလို့ပစ္စုပ္ပန်မှာမြင်သိစိတ်တစ်ခုဖြစ်ဖို့ကြားသိစိတ်တစ်ခုဖြစ်ဖို့အနည်းဆုံးအကြောင်း၄မျိုးရှိဖို့လိုတယ်။ဆံရစိရတ္တတွေနဲ့စိတ်တစ်ခုဖြစ်ဖို့ဆိုလို့ရှိရင်အ ਨੇ ဆုံးအာယုန်နဲ့ द्वार တက်ဆိုင်ခြင်းဆိုတဲ့ဖတ်တာရှိရမယ်။အာယုန်ကိုခံစားခြင်းဆိုတဲ့ဝေဒနာ၊အာယုန်ကိုမသားခြင်းဆိုတဲ့သင်ညာ၊အာယုန်ကိုစိတ်ဆော်နေတဲ့စေတနာ။သာသဖြင့်တပ္ပစိတ္တဒါနစေတ္တ5ပါးရှိဖို့လိုတယ်။အဲ့လိုအ ਨੇ ဆုံးနံသဘော10မျိုးပေါင်းစည်းမှာစိတ်တစ်ခုဖြစ်လို့ရ။ရုပ်ဆိုလို့ရှင်လည်းအနည်းဆုံးသဘောတော်ဝါ၈ခုနဲ့ဖွဲ့စည်းထားတဲ့ရုပ်တရားတွေဖြစ်တယ်။အဲဒါကြောင့်မလို့6ဒေါ်လာ42ခုထပ်မှရှိတယ်။10မျိုး9မျိုး10မျိုးတော့ရုပ်တရားတွေကိုဒါရှုမှတ်ရမယ်ဆိုတာဝိသုဒ္ဓိမက်မှာလည်းရှင်းပြထားတာရှိ။ဝိသုဒ္ဓိမက်သင်ကြတယ်ဒါဒဂရမတွေဆိုရင်ဒါနားလည်ပြီးဖြစ်မှာ။ဗီဓမာတွေသင်ထားတဲ့ဒဂရမတွေဆိုရင်ဒါစေတစေတတွေဝီထိပိုင်းတွေဒါတွေကိုလည်းသဘောပေါက်ပြီးဖြစ်မှာ။အဲတော့ဒီနံတရားတွေဆိုတာလည်းပဲမိမိတို့ခန္ဓာအိမ်မှာအแทမှာရှိနေတဲ့အရာတွေမဟုတ်ဘူးအကြောင်းတိုက်ဆိုင်လို့သာဖြစ်ပေါ်တယ်ဓမ္မသဘောတရားဝါတွေပဲသောတော့ကမြင်သိစိတ်တစ်ခုဖြစ်ဖို့ဈာတိစိတ်တစ်ခုဖြစ်ဖို့ဆိုရင်အနည်းဆုံးပစ္စုပ္ပန်မှာအကြောင်း၄မျိုးရှိဖို့လိုတယ်အဲ့ဒီအာယုန်တွေကိုဖြစ်ပေါ်ရာဖြစ်တယ်ဒါဟုတ်လားသကုဒွါရသောတာဒွါရဟုတ်လားမျက်စိကြည်နားကြည်ဆိုတာအတိတ်ကကံကြောင်းဖြစ်တဲ့အတွက်ဒါအတိတ်နဲ့ဆက်ဆက်လိုက်မယ်ဆိုရင်အတိတ်ကံကြောင်းဖြစ်တဲ့ရုပ်တွေနော်ကံကြောင်းဖြစ်တဲ့ရုပ်တွေကိုအကြောင်းတရားကဒါကံလို့အတိတ်အကြောင်းတရားကကံဆိုတဲ့အကြောင်းတရားရှိရမယ်ပစ္စုပန်မှာဖြစ်တဲ့အကြောင်းတရားတွေကအနည်းဆုံးစောကပြောသလိုမျက်စိကြည့်ရှိရမယ်ရူပါယုံရှိရမယ်အယောင်လင်းရှိဖို့လိုတယ်နှလုံးသွင်းခြင်းဆိုတဲ့မနတိကာရရှိဖို့လိုတယ်ဒီအကြောင်းတရားတွေပြည့်စုံမှာမြင်သိစိတ်ဆိုတာဖြစ်ရတယ်ကြားသိစိတ်ဆိုတာဖြစ်လို့ရနံသီးစိတ်ဆိုတာဖြစ်လို့ရတယ်ထီသီးစိတ်ဆိုတာဖြစ်လို့ရတယ်လျက်သီးစိတ်ဆိုတာဖြစ်လို့ရတယ်ပြတော်ကြံစီစိတ်ဆိုတာဖြစ်လို့ရအဲဒါကြောင့်မလို့ဒီရုပ်တရားပဲဖြစ်စေနံတရားပဲဖြစ်စေဆံရအကြောင်းတရားကြောင့်ဖြစ်ပေါ်ရတယ်ဓမ္မသဘောတဘာဝတွေပဲပုဂ္ဂိုလ်တ attva လူနဲ့ဓမ္မယောက်ျားမိန်းမပုဂ္ဂိုလ်တ attva ဆိုတာတကယ်မရှိဘူးရုပ်တရားနံတရားများသာရှိတယ်ဆိုတာဉာဏ်ဖြင့်ဖြင့်ပိုင်းခြားရှုမှတ်နိုင်တယ်ဆိုရင်နာမရူပပရိစ္ဆေဒဉာဏ်ရဝိသုရိကဘာဝိသုရိလဲဒေတိဝိသုဒ္ဓိယောပရမံနံပရမမညာဉ္ဇဉ်ချက်အဲ့တော့မိမိရဲ့ခန္ဓာအိမ်မှာဆိုရင်ညာနဲ့ကြည့်လိုက်ပေါ့အခုကျမ်းမြတ်မှာထိုင်နေတယ်ခထိုင်မှာထိုင်နေတယ်ခန္ဓာကိုယ်နဲ့ကျမ်းမြတ်နဲ့ထိတယ်မာမှုသဘောလေးတွေကိုသိတယ်ဒီမာမှုသဘောသည်ခန္ဓာအိမ်တစ်ခုလုံးမှာရှိမာမှုသဘောဆိုတာရှိတယ်ကျမ်းတဲ့သဘောဆိုတာရှိတယ်သိတဲ့သဘောဆိုတာရှိတယ်ပြောတဲ့သဘောပေါ်တဲ့သဘောချောတဲ့သဘောလည်းရှိတယ်ယူစီခြင်းဖွဲ့စည်းခြင်းဆိုတဲ့အာဘောဓာတ်တွေရှိတယ်ဘူခြင်းအေးခြင်းဆိုတဲ့တေဇောဓာတ်တွေရှိတယ်ခန္ဓာရင်တစ်ခုလုံးမှကြည့်လိုက်တဲ့အခါမှာညာနဲ့ကြည့်လိုက်တဲ့အခါမှာယောက်ျားမိန်းမပုဂ္ဂိုလ်တ attva ဆိုတာရှိလားမရှိဘူးဓာတ်လေးပါးအစုဝေးပဲရှိတယ်ဆိုတာကိုထက္ကမဏရှုတဲ့ကယောဂီတွေဒီသဘောပေါက်တယ်
အရာကြောင့်မလို့နွားသက်ယောက်ျားဥမာဖြင့်မြတ်စွာဘုရားကဓကမထံကိုဆုံးမထားတာရှိ။နွားသက်ယောက်ျားတစ်ယောက်သည်နွားတော်ကောင်ကိုမသက်ခင်မှာနွားဆိုတဲ့အမှတ်တညာရှိနေတယ်။အဲ့ဒီနွားကိုနှစ်သက်ယုံထဲမှာအသားတစ်ချာရိုးတစ်ချာရေတစ်ချာလေးစုလေးပုံပုံလိုက်ပြီးတော့လမ်းစုပ်လမ်းကွာမှာထိုင်ပြီးတော့ရောင်းချမယ်ဆိုရင်ထိုနွားသက်ယောက်ျားရဲ့တန်တာမှာနွားဆိုတဲ့အမှတ်တညာမရှိသို့တော်သလိုပဲ။ယောဂဝဆရာပုဂ္ဂိုလ်ဟာလည်းပဲတန်သာလုံးမှာငါပဲသူပဲယောက်ျားပဲမိန်းမပဲပုဂ္ဂိုလ်ပဲတတ္တဝါပဲဆိုတဲ့ဆွဲလန်းတဲ့အစွဲတွေဟာဒီကိုယ်လုံးမှာဒီတက်ကြီးလေးပါးကိုအချိန်ပေါင်းများစွာရှုမှတ်လိုက်မယ်ဆိုလို့ရှိရင်ညာနဲ့ရှုမှတ်လိုက်မယ်ဆိုရင်ပထဝီဓာတ်ပဲရှိတယ်အာဘောဓာတ်ပဲရှိတယ်ဒေဇောဓာတ်ပဲရှိတယ်ဝါယောဓာတ်ပဲရှိတယ်ဆိုတာကိုကိုယ်ပိုင်ဉာဏ်ဖြင့်သိသွားတယ်အဲ့လောက်သိတယ်ဆိုရင်ကိုပဲအ ਨੇ စုံဟောလာသက္ကံဒိဋ္ဌိချမ်းသာတွေကွာကျသွားတယ်ပထဝီဓာတ်သာလင်ရှိအဘောဓာတ်တာလင်ရှိဒေဇောဓာတ်တာလင်ရှိဝါယောဓာတ်တာလင်ရှိအတ္တိဣမသမိန်ကာယေပထဝီဓာတုအဘောဓာတုဒေဇောဓာတုဝါယောဓာတုတိခန္ဓာအိမ်မှာဒီတကြီးလေးပါပဲရှိတယ်ဆိုတော့ကိုပိုင်ဉာဏ်ဖြင့်သိသွားတယ်ဒါဆိုရင်ဒိဋ္ဌိအချမ်းသာတွေကွာကျတယ်စဉ်တက်ပြီးတော့6ဒေါရ49ကုလသမားရှိတယ်ယုတ်ကလတ်တွေကိုသိသိမယ်ဆိုင်ရာအာယုန်နဲ့ဒွါရတိုက်ဆိုင်တဲ့ကောင်မှဖြစ်ပေါ်တဲ့ဝီတိစိတ်ကိုရှုမှတ်မယ်။ယုံနဲ့နံကိုပူတွဲပြီးတော့သိသိမယ်။ယုံနဲ့နံကိုပိုင်းခြားပြီးတော့ရှုမှတ်သိသိနိုင်မယ်ဆိုရင်ဒါဘာဝိသုဒ္ဓိဖြစ်လဲ။ဒိဋ္ဌိဝိသုဒ္ဓိယုံနံပရမမဉာဏ်မြင့်နေစင်ကြယ်သွား။ဒါပုထုဇဉ်အခိုက်မှာမိမိတို့ရှုမှတ်စေအခိုက်အတန့်မှာဒါဒီဝိသုဒ္ဓိလေးတွေရလာတာပေါ့။ဒါသောတာပန်တည်ပြီးဆိုရင်လည်းပဲဒါဝိသုဒ္ဓိဒိဋ္ဌိဝိသုဒ္ဓိကပို့ပြီးတော့စင်ကြယ်သွားတာပေါ့။သောတာပန်တဲ့သက္ကာရကံသက္ကာရကံအနာကံဒါပို့ပို့ပြီးတော့ဒါစင်ကြယ်သွားတာရှိတာဒါသူ့ရဲ့သတ်မှတ်ချက်တွေတော့ရှိနော်အဲ့တော့ဒီယုတ်ဒီနံတွေကိုလက္ခဏာရတ္တဖြင့်ဆက်လိုက်ပြီးတော့ရှုနိုင်မယ်ဆိုရင်တော့လက္ခဏာရတ္တပိစုပဋ္ဌာနဗရဋ္ဌာနဝတိနာနာမရူပပရိဂဟောဒိဋ္ဌိဝိသုဒ္ဓိနာမဆိုပြီးတော့အဘိဓမ္မာမှာဒီလိုရှင်းထားတာရှိအဲ့လိုဆိုရင်ဒီလက္ခဏာရတ္တပိစုပဋ္ဌာန်ကိုဘာကြောင့်ပြိဿသမုပ္ပါဒ်ရှုခဲ့ပြီးမှရှုခိုင်းရတယ်ဆိုရင်တော့ယုတ်တရားနံတရားတွေကိုအစ္ဆဒဗိဒရှုမှတ်သိသိပြီးတဲ့အခါမှာဒီခန္ဓာ၅ပါးယုတ်တရားနံတရားဆိုတာဘာသစ္စာလဲဒုက္ခသစ္စာပဲသံခေတေနတင်စုပါဒနခန္ဓာဒုက္ခချင်းကျိုးအဖြင့်ပြောမယ်ဆိုရင်ခန္ဓာ၅ပါးယုတ်တရားနံတရားတွေဒုက္ခသစ္စာပဲဒီဒုက္ခသစ္စာတွေကိုဖြစ်စေတဲ့အကြောင်းကသမုဒယသစ္စာဒီခန္ဓာ၅ပါးယုတ်တရားနံတရားတွေသည်ဓမ္မတွေဖန်ဆင်းလို့ဖြစ်လာတယ်လည်းမဟုတ်ဘူး။ဗေဒနိုးတွေဖန်ဆင်းလို့ဖြစ်ပေါ်လာလည်းမဟုတ်ဘူး။ဖန်ဆင်းရှင်တွေဖန်ဆင်းလို့ဖြစ်ပေါ်လာလည်းမဟုတ်ဘူး။အဲ့တော့ခန္ဓာ၅ပါးယုတ်တရားနံတရားဆိုတာအကြောင်းတရားဆိုတာရှိရ။သူ့ရဲ့အကြောင်းတရားဆိုတာပါလေ။မိမိတို့အတိတ်ကပြည့်စုံပြောင်းထောင်နေကံနေပဲ။ကံများစွာထဲကလူဘဝလူခန္ဓာခန္ဓာ၅ပါးရတယ်ဆိုတာကအတိတ်ဘဝကပြည့်စုံပြောင်းထောင်နေကုသိုလ်ကံများစွာထဲကကုသိုလ်ကံတစ်ခုကထောက်ပံ့နေအတွက်အမိဝန်တွင်ကလာရီခိုက်မှာခန္ဓာ၅ပါးယုတ်တရားနံတရားကိုဖြစ်စေ။ဘုရားဘာသာဝင်တွေဖြစ်တဲ့အတွက်ကြောင့်မိမိတို့ပြည့်စုံပြောင်းထောင်တဲ့ကံတရားတွေကြောင့်ခန္ဓာ၅ပါးယုတ်နံတရားဖြစ်တယ်ဆိုတာကိုဒါစာအနေနဲ့လက်ခံထားကြတယ်။သို့တော်လည်းဘလို့ကံတွေကထောက်ပံ့လို့ဒီဘက်ဘဝမှာခန္ဓာ၅ပါးယုတ်တရားနံတရားဖြစ်တယ်ဆိုတာကိုသိဖို့ကြတော့ပရိစ္ဆေသမုပ္ပါဒ်ရှုမှတ်တာသိနိုင်ကိုယ်ပိုင်ဉာဏ်ဖြင့်အင်းနဲ့အဲ့လိုရှုမှသာလင်ကင်ခာဝိတနာဝိသုဒ္ဓိဖြစ်တဲ့ကံကံရဲ့အကျိုးတရားမှာလိုမမှုကိုကျော်လွှားလွန်မြောက်တဲ့ဉာဏ်နဲ့စင်ကြယ်ခြင်းကိုရလိမ့်မယ်။အဲ့တော့မင်းတို့အတိတ်ဘဝကခန္ဓာ၅ပါးယုံနံတရားကိုထောက်ပံ့စေတဲ့ထောက်ပံ့ကဘာကံနေလဲ။ဒါနကံလား၊သီလကံလား၊ဘာဝနာကံလား။ဒါနမှာလည်းမျိုးစားတဲ့မျိုးမျိုးရှိတယ်။သီလမှာလည်းပဲ၅ပါးသီလ၊၈ပါးသီလ၊၉ပါးသီလ၊၁၀ပါးသီလစသည်ဖြင့်သီလတွေမျိုးမျိုးရှိတယ်။ဘလိုကံတွေကဘလိုဒါနကံတွေကထောက်ပံ့တဲ့အတွက်ဒီဘက်ပစ္စကဘဝမှာပစ္စုပန်ဘဝမှာခန္ဓာ၅ပါးယုတ်တရားနံတရားဖြစ်တယ်ဆိုတာကိုသမာဓိဋ္ဌိဉာဏ်ဉာဏ်ဖြင့်သိဖို့ကြတော့ပရိစ္ဆေသမုပ္ပါဒ်ရှုခွက်ကိုရှုရ။ဒါဝိသုဒ္ဓိမတ်မှာလည်းပရိစ္ဆေသမုပ္ပါဒ်ရှုခွက်တွေဒါပြေးမှာနော်။အဲ့လိုရှုနိုင်မယ်ဆိုရင်အတိတ်ဘဝကိုကြည့်လိုက်တော့လေအကြောင်းတရားနဲ့အကျိုးတရားသာလင်ရှိတယ်။ပစ္စုပန်မှာကြည့်တော့လည်းပဲအကြောင်းတရားနဲ့အကျိုးတရား၊နာခတ်မှာလည်းအကြောင်းတရားနဲ့အကျိုးတရားကြောင်တရားနဲ့အကျိုးတရားဆက်ဆက်ပြီးတော့ဖြစ်ပေါ်နေတာကိုနန္ဒရာလို့ခေါ်တယ်နော်။ကြောင်တရားတွေရှိနေပြီ
အကျိုးတရားတွေဒုက္ခသစ္စာတွေရှင်းနေဦးမှာပဲအကြောင်းတရားတွေချုပ်တယ်ဆိုရင်တော့အကျိုးတရားတွေချုပ်နေသွားလိမ့်မယ်ဒါတွေကိုရှုတဲ့ကမ္မထံကိုပရိစ္ဆေသမုပ္ပါဒ်ရှုခွက်လို့ခေါ်တယ်တစ္ဆေပရိက္ခညာအဲ့မှာရှုခွက်တွေအမျိုးမျိုးရှိပါပရိစ္ဆေသမုပ္ပါဒ်ရှုခွက်ရှုနေတယ်နော်အဲ့လိုရှုနိုင်မယ်ဆိုရင်နာမရူပပရိစ္ဆေရညာတစ္ဆေပရိက္ခညာဒီညာနှစ်ပါးနဲ့ပြည့်စုံရင်ညာတပရိညာလို့ခေါ်တယ်ဝိပဿနာမှာဉာဏ်စဉ်16ပါးရှိတယ်ဝိပဿနာမရှုခင်မှာနေစာဒုက္ခအနတ္တစသဖြင့်လက္ခဏာရဲ့သုံးဏံတင်မရှုခင်မှာဝိပဿနာရဲ့ရှေ့ပိုင်းမှာသိရှိထားမယ်နာမရူပပရိစ္ဆေရညာတစ္ဆေပရိက္ခညာဒီညာနှစ်ပါးကိုညာတပရိညာလို့ခေါ်တယ်အကြောင်းတရားနဲ့တကွာသောခန္ဓာ5ပါးယုံဉာဏ်တရားတွေရဲ့အမြဲတဲ့သဘောကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးမှအနေစာလို့ရှုတာနော်ပြခြင်းပြခြင်းတန်ကြတဲ့ဖြင့်အမြဲမပြတ်နှိမ့်ဆက်ဉာဏ်ပန်းခံရတာကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးဒုက္ခလို့ရှုတာနော်အဲ့တော့အနှစ်သာရခိုင်မာမရှိတဲ့သဘောကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးမှအနတ္တလို့ရှုတာနေစာဒုက္ခအနတ္တလက္ခဏာသုံးဏံတင်ရှုတာဝိပဿနာလို့ခေါ်တာသမသနဉာဏ်နဲ့သမသနဉာဏ်ပိုင်းမှာဒါတရုဏဝိပဿနာဆိုတာရှိတယ်နော်ပြီးလို့ရှိရင်ဥဒိယပြဉာဏ်ဥဒိယပြဉာဏ်မှာလည်းပဲအနုပိုင်းအရင်ပိုင်းအဲ့ဒါကိုဒီရဏပရိညာလို့ခေါ်တယ်ဝိပဿနာပိုင်းမှာဆိုလို့ရှိရင်ဒါဘောဇရောဘုရားကတော့ယောဂီတွေကိုခန္ဓာ5ပါးရှုခွဲအာယနာ12ပါးအာယနာ12ပါးရှုခွဲဓာတ18ပါးရှုခွဲစသည်ဖြင့်နော်ရူပတတ္ထခရှုခွဲအရူပတတ္ထခရှုခွဲတော40ရှုခွဲစသည်ဖြင့်ဒါဝိပဿနာရှုခွဲတွေများစွာကိုသင်ပေးပါတယ်အစပထမနော်သမာဒနာဉာဏ်ပိုင်းမှာဝိပဿနာရှုခွဲတွေယောဂီတွေကိုဆရာတော်ဘုရားကတော်တော်များများစုံလင်အောင်သင်ပေးတယ်အဲပြီးလို့ရှိရင်ဥရယပြဉာဏ်ပိုင်းဥရယတဒနာဝေယတဒနာတို့ရှုခွဲတွေရှိတယ်နော်ဝိဇာဖြစ်လို့သင်္ခါရဖြစ်ပုံဝိဇာချုပ်လို့သင်္ခါရချုပ်ပုံဒါတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာလုံးနဲ့တင်ရှုတာသင်္ခါရဉာဏ်ပိုင်းကြတော့ဒီအဖြစ်နဲ့အပျက်နှမျိုးမှာအပျက်တသက်ကိုရှုမှတ်ရတယ်ကမ္မထံပေါ့ညာတင်စာညာနင်စာဥပ္ပောပိဝိပဒတိဆိုပြီးတော့ဥပဒနာရှုခွဲတွေရှိအဲ့တော့ရှုတဲ့ဉာဏ်ကိုလည်းနောက်တဉာဏ်ဖြင့်ထပ်ပြီးတော့ရှုရတယ်ဒီလိုရှုခွက်တွေဒါဘင်္ဂဉာဏ်ပိုင်းမှာရှိအဲ့တော့ဘင်္ဂဉာဏ်ပိုင်းကနေပြီးတော့အထပ်ပိုင်းဖြစ်တဲ့ဉာဏ်ကိုတော့ဘာလို့ခေါ်လဲပဟာနပရိညာပစ္စခဏဉာဏ်တိအဲ့လိုဉာဏ်တွေအစဉ်အစဉ်ရှိပါအဲ့တော့မိမိတို့တို့တွေမဂ်ဖို့နိဗ္ဗာန်ကိုရောက်ချင်တယ်သန္တရာဒုက္ခကနေလွတ်မြောက်ချင်တယ်ဆိုရင်တော့ဝိပဿနာတွေရှုမရဝိပဿနာမရှုခင်ဝိပဿနာရဲ့ရှေ့ပိုင်းမှာသိရှိထားမယ်ခန္ဓာ၅ပါးယုတ်တရားနံတရားဒုက္ခသစ္စာခန္ဓာ၅ပါးယုတ်တရားနံတရားကိုဖြစ်စေတဲ့အကြောင်းသမုဒိယတစ္ဆေပရိက္ခတစ္ဆေပရိက္ခညာဒီညာနှစ်ပါးကိုရှေးဥစွာရှုမှတ်သိရှိတာပြီးဖြစ်ဖို့လိုတယ်ဒီကမ္မထံကျင့်စဉ်တွေဒီတစ်ခုနဲ့တစ်ခုဆက်ဆက်မှုရှိဒီတစ္ဆေပရိက္ခညာပရိစ္ဆေသမုပ္ပါဒ်ရှုခွက်ကိုရှုမှတ်တတ်ဖို့ဆိုရင်ဒီယုတ်တရားနံတရားတွေကိုအစ္ဆဒဗိဒ္ဓနှစ်မျိုးလုံးရှုတတ်ဖို့လိုတယ်သိစီရှုမှတ်တတ်ဖို့လိုတယ်အဲ့တော့စောစောကပြောဖို့တစ်ခုကြံတယ်လက္ခဏာရတပစ္စုပ္ပန်ပရထံကိုဘာကြောင့်ပရိစ္ဆေသမုပ္ပါဒ်ရှုခွက်ပြီးမှရှုခိုင်းရတယ်လဲဆိုတော့ပရိစ္ဆေသမုပ္ပါဒ်အင်္ဂါရက်တွေဟာလည်းပဲလက္ခဏာဒီစတုကဖြင့်ရှုမှတ်ရမယ်အထဲမှာပါတဲ့အတွက်ကြောင့်ပစ္စယပရိက္ခဉာဏ်ပြီးမှလက္ခဏာရတပစ္စုပ္ပန်ပရထံဆိုတဲ့လက္ခဏာစတုကရှုခွက်ကိုရှုခိုင်းရတကယ်တော့လက္ခဏာရတပစ္စုပ္ပန်ပရထံရှုခွက်ပြီးဒါဒိဋ္ဌိဝိသုဒ္ဓိနဲ့သက်ဆိုင်တယ်ပရိစ္ဆေသမုပ္ပါဒ်အင်္ဂါရက်တွေဟာလည်းပဲလက္ခဏာစတုကရှုခွက်မှာရှုရမယ်အထဲပါလို့ပရိစ္ဆေသမုပ္ပါဒ်ရှုခဲ့ပြီးမှလက္ခဏာလေးစတုကကိုဖောက်ရည်တော်မှာယောဂီတွေကိုဖောက်စရာဘုရားကရှုမှတ်စေတယ်ပေါ့နော်အဲ့တော့ဒီယုတ်တရားနံတရားတွေကိုအစောပြောခေါ်တဲ့အတိုင်းဒီပရမတ္ထတရားတွေကိုကိုယ်ပိုင်ဉာဏ်ဖြင့်သေသေးချာချာအသေးစိတ်ရှုမှတ်နိုင်ဖို့ဆိုရင်သမာဓိရဲ့အကူအညီတွေလိုအပ်တယ်အဲ့ဒါကြောင့်မလို့သမထကမ္မထံ40တဲ့ကကမ္မထံတစ်ခုခုကိုစနစ်ကြသမာဓိထူထောင်ရနော်အဲ့ဒါကြောင့်မလို့ဒီသီလကလည်းပဲအကိဒါတွေကိုပသက်နိုင်လို့သမာဓိတရားတွေကလည်းမိမိတို့ရဲ့တဏ္ဍာမှာထကြွနေတဲ့ပရိယုဌာဏကိလေသာတွေကိုပယ်တတ်နိုင်ပါလေ။ပြီးတော့အနုတ္တိယကိလေသာတဏ္ဍာလုံးမှာယောနာတဏ္ဍာအစင်မှာကိနေတဲ့အနုတ္တိယဓာတ်ဆိုတဲ့ကိလေသာကိုကြတော့ဝိပဿနာကပယ်တတ်နိုင်တယ်။အနည်းဆုံးသောတာပတ္တိမဲ့သောတာပတ္တိဖို့ကိုမျက်မှောက်ပြုနိုင်ပြီဆိုလို့ရှိရင်ဆိုင်ရာကိလေသာတွေကိုသမုတ်စေတာဖြင့်အမြင့်ပြပယ်တတ်နိုင်တယ်။ယန္တာဖြစ်ပြီဆိုလို့ရှိရင်တဏ္ဍာလုံးမှာကင်းအောင်နေတဲ့မာနဆိုတဲ့အနုတ္တိယဓာတ်တွေကိလေသာအလုံးတွေကိုဘုရားစေတပန်ဖြင့်အကျင့်မဲ့ပတ်သက်နိုင်ပါ
အရာကြောင့်မလို့အဖို့နိဗ္ဗာန်ကိုမျက်မှောက်ပြုလို့တဲ့ပုဂ္ဂိုလ်တွေသည်သန္တရာဝဆင်းမှထမြောက်လို့တဲ့ပုဂ္ဂိုလ်တွေသည်မဂ်ဉာဏ်7ပါးကျင့်စဉ်ဖြစ်တဲ့သီလ၊သမာဓိ၊ပညာ၊သိက္ခာတို့မှာကျင့်စဉ်တွေကိုစနစ်တကျရှုမှတ်ပွားများအားထုတ်ဖို့လိုအပ်ပါတယ်။အရာကြောင့်လို့မြတ်စွာဘုရားဆုံးမထားတဲ့အတိုင်းသီလကျင့်စဉ်၊သမာဓိကျင့်စဉ်ပညာကျင့်စဉ်ဒီလာတွေကိုခြေခံလို့သမာဓိနဲ့ပညာကိုပွားများပြီးတခါလမိမိတို့လိုလားတဲ့ကိလေသာပေါင်းကနေလွတ်မြောက်တဲ့အဖို့နိဗ္ဗာန်ကိုရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်ကြပါစေကုန်သတည်း။သာဓုသာဓုသာဓုပါဗျာ